ပြည်သူများလုံးမင်္ဂလာပါဒီကနေ့မှာကျွန်တော်တို့ရဲ့ channel လေးကနေတင်ဆက်ပေးသွားမယ့် channel လေးကတော့စာရင်းသူဇေယနာယာမညာရေးသားထားတဲ့အောင်မြတ်တာနဲ့ဒူဆန်တော်ဘီယာဟုတ်တို့ဆိုတဲ့ channel လေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်တင်ဆက်မှုလေးကိုမစနိုင်ပါပြည်သူတွေကကျွန်တော်တို့ရဲ့ channel လေးကို like and subscribe လုပ်ထားပြီးတော့တင်သမားတွေကိုသိနိုင်အောင်လို့မိနာက notification bell လေးကိုလည်းနှိပ်ထားပေးကြပါဦးဗျကဲဒါဆိုရင်တော့တင်ဆက်မှုလေးကိုစလိုက်ကြရအောင်ဗျာရွှေဘော်ကျိုးမြို့မှာကျိုးစောပါကြီးဆိုတဲ့ဈေးရောင်ပုံဖြောင်းနေတဲ့ဆိုင်းဘုတ်အောက်မှာတော့အောင်မြတ်တာတို့ဆရာတပည့်၃ယောက်ခိတ္တအနားယူနေကြကြတယ်။ရွှေဘော်ကျိုးမြို့လို့ဆိုပေမဲ့တကယ်တော့ရွာကြီးတစ်ခုတည်းသာပဲရှိနေတယ်လို့မြို့အဝင်လမ်းမကြီးကလည်းသွားလာသူကြိုးတို့ကျဲတဲ့နဲ့အနည်းငယ်၆ကက်နေတယ်။မြို့ရဲ့အရှေ့ဘက်မှာတော့မိုင်းညို့နေတဲ့တောင်ထဲတစ်ခုတည်ရှိပြီးအနောက်ဘက်မှာတော့ငရင်တန်းကြောင့်ပျော်ပြဲခဲ့မှုတဲ့ဇေဒီပထိုးတွေထူးထူးထောင်ထောင်နဲ့တည်ရှိနေကြတယ်။လမ်းမကြီးကတော့မြို့ရဲ့တောင်ထဲမြောက်ကိုဖြတ်ပြီးတိဆောက်ထားတဲ့အတွက်မြို့ကအိမ်တွေကတော့လမ်းမကြီးရဲ့မေးမညာဘက်ချမ်းလေးမှာရှိနေခဲ့ကြပါတယ်။ရွှေဘော်ကျိုးမြို့သူမြို့သားတွေကတော့ချမ်းလုံငန်းလုပ်ကင်သူတွေများကြပြီးအချို့ကတော့မီယိုးပလာလေလုံငန်းကိုလုပ်ကင်ခဲ့ကြတယ်။စီးပွားရေးအတန်းသေးပြေးလဲပြီးဘာသာရေးကန့်ရှင်းကြတဲ့ရွှေဘော်ကျိုးမြို့လေးကိုမယောင်မလဲရောက်လာတဲ့အောင်မြတ်သားတို့ကတော့မြို့ဝင်စရာလေးမှာခိတ္တအနားယူပြီးမြို့ထဲဝင်လာတဲ့အချိန်မှာတော့ကြီးတက်တက်တက်နေတဲ့တကလက်ကွေးကြီးနဲ့ကာဂီဘောင်မိကိုဝစ်စင်ထားတဲ့အသက်30ပြည့်လူတစ်ယောက်ကလမ်းဘေးမှာထိုင်ပြီးကြွကြွအိတ်နဲ့ထုတ်ထားတဲ့အရာတစ်ခုကိုပလုတ်ပလောင်းနဲ့စားနေတာကိုမြင်လိုက်ရတယ်။ဟဲ့လူတွေငါ့ဘာလို့ကြည့်နေလဲ။ငါ့မှာရှိရတွေတော့လာမလို့နဲ့တော့ငါစီရလို့နေတော့ညာပန်းနဲ့တိုင်ပြောလိုက်မယ်။မရင်သိမ်းထားတဲ့မုတ်စိတ်ကျင်းဆွဲတွေနဲ့ညက်ပတ်ပီးနေတဲ့ပုံစံဖြစ်နေတဲ့လူရဲ့စကားကြောင့်အောင်မြတ်သာကဘေးဘက်ကိုမျက်နှာလွှဲလိုက်ပြီးမြို့ထဲကိုဝင်လာကဲလိုက်တယ်။အတန်းကြာလမ်းလျှောက်ပြီးချိန်မှာတော့စုယုံစုယုံဖြစ်နေတဲ့လူအချို့ကြောင့်ခြေလမ်းကြီးရပ်လိုက်ပြီးကြည့်လိုက်တော့ဒီပေစားပင်နေစိုက်ထားတဲ့ခြံဝန်းတစ်ခုထဲမှာလဲကျနေတဲ့ကလေးတယောက်ကိုမြင်လိုက်ရပါတယ်။သူရဲ့ဘေးမှာတော့ပြန်ကျန်းနေတဲ့ဇီးဒီအချို့နဲ့အတူမျက်နှာငယ်လေးတွေထိုင်နေကြတဲ့ဆယ်ကျော်သက်လူငယ်ညာမင်းတို့ကောင်ဒီကွာတလောက်မြင့်တဲ့အပင်ကမှတက်ရတယ်လို့အတက်90ရွယ်လူကြီးတယောက်ကတတိလင်းမင်ပြောနေတဲ့ကလေးကိုပွေထားပြီးဘေးမှာထိုင်နေတဲ့လူတွေကိုပြစ်တင်ကျိန်းပေါင်းလိုက်တယ်။ကွန်ဒီရှင်စုလေးလို့ဒီကလေးကတတိလေတာမှမဟုတ်ဘူးဆေးရုံကိုပို့ဖို့လုပ်ရမယ်လေ။ငါကားခေါ်ထားပါရဲ့။ဒါနဲ့ဒီကလေးတွေရဲ့မိဘတွေကိုအတီးပေးအောင်မလား။ကွန်ဒီဆိုသူရဲ့စကားကြောင့်လူအထဲကတယောက်ကလည်းအခုတတိလင်းနေတဲ့ကလေးကငွေလေးရဲ့သားမဟုတ်လားဟုတ်တယ်ကလေးသူ့အဖေကိုသိလို့လားတမျိုးတည်းသားတွေပဲသိရပါဟောကွာကဲကွန်ကြီးကဒီကလေးကိုဆေးရုံခေါ်စားပေးကျုပ်ကသူ့မိဘတွေကိုအကြောင်းကြားပြီးတော့လိုက်လာခင်အောင်မြတ်သားတို့လည်းဘေးနားကနေနားထောင်ရင်းဖြစ်ချောင်းကုန်စင်ကိုသိလိုက်ရတဲ့အတွက်တတိလင်းနေတဲ့ကလေးနားကိုတိုးလာပြီးတော့ကလေးကအကြောင်းလုံပြီးတော့မေ့သွားတာပြီကျုပ်တက်တော့လှုပ်ကြည့်ပြစီအဲ့လိုပြောတော့ကိုအန်ကြီးကလည်းလောက်တဲ့ရင်လှုပ်ပေးပါဦးဗျာတုံမလဲဒီဈေးပင်ကြောင့်နှစ်တိုင်းလိုလိုစိတ်ယုံပုတ်နေရတယ်အဲ့လိုရေရွပြီးတတိလင်းနေတဲ့ကလေးကိုအောင်မြတ်သာလက်ထဲထိုးပေးလိုက်တယ်ဓမ္မနဲ့ရေတပုံးလောက်ရမှာရပါတယ်ရပါတယ်ခဏလေးနော်အနားမှာရှိတဲ့လူတွေကကြပြားကြရနဲ့ဓမ္မနဲ့ရေပုံးကိုယူလာပေးခဲ့တော့အောင်မြတ်သာကဘေးမှာခြာခိုင်းပြီးကလေးကိုမောင်ကောင်းပေါ်ပေါ်မှာပေးမိထားလိုက်ပါတယ်အပင်ကအတော်ကြီးရပြီ။တက်တန်းဘလောက်ရှိပြီလဲ။ကျုပ်ကလေးဘော်တွေကဒီပင်ရှိတာဆိုတော့နှစ်40 50လောက်တော့ကြာပြီချင်းနဲ့။အောင်မြတ်သားလည်းဓမ္မနဲ့ရေပုံးကိုဆွဲယူပြီးကလေးပြုတ်ကျနေတဲ့နေရာကိုတူးနဲ့မြေလန်ကောင်ရေပုံးကိုလောင်းချလိုက်ပြီးတော့အပင်မှာစောင့်ကြံနေတဲ့အဆောင်ရှောင်းများကိုကျုပ်ကပဲမြစ်တံရက်ခံပါတယ်။ဒီကလေးကအမားကျူးလွန်ခဲ့ရင်လေကျုပ်မျက်နှာကိုထောက်ထားပြီးခွင့်လွှတ်ပေးကြပါတဲ့တို့အနေနဲ့ကလေးပေါ်တံပေးထားလာရှိရင်လည်းပြန်လဲနှုတ်ယူကြဖို့ထက်လောင်းမြစ်တာရက်ခံပါတယ်။အရင်လိုပြောပြီးနောက်ကိုလှမ်းလိုက်ရတတိလေးနေတဲ့ကလေးကရုတ်တရက်တတိပြန်လဲလာပြီးတော့ဘေးဘီကိုကြောင်တောင်တောင်မျက်လုံးနေနဲ့လိုက်ကြည့်နေတာကိုမြင်လိုက်ရတယ်။ဟာတတိရလာပြီကွာ။ထူးဆန်းလိုက်ကြ။ဂျီလူစကားဆုံးတာနဲ့တတိရလာတော့သူတို့ကလည်းဒီမြို့မှာတစ်ခါမှမတွေ့ဘူး။ခင်းသွားရင်လမ်းကြုံလို့ဝေကူညီကြတဲ့ဆရာကြီးများလား။ရကြည်နေတဲ့လူတွေတဲကနေတီးထိုးစကားတန်တွေထွက်လာတယ်လို့တချို့ကလည်းအောင်မြတ်သားတို့ကိုပေါင်ရည်တဲ့မျက်လုံးနဲ့ကြည့်က
ကျေးဇူးတင်စကားလာရောက်ပြောဆိုကြတာတွေလည်းရှိတယ်ခဏနေတော့ကလေးရဲ့မိဘတွေရောက်လာပြီးအောင်မြတ်တာကိုကျေးဇူးတင်စကားအထက်ထက်ဆိုကကလေးကိုပြန်ခေါ်သွားခဲ့ကြတာကြောင့်ကိုဝန်ကြီးကခေါင်းကိုခါရမ်းပြီးတော့ဂျင်းတို့လေးတွေအတော်ကိုမှေးကြတာကျုပ်လားအော်တာလဲကျုပ်ပဲဒါပေမဲ့လင်းနေတယ်လို့အပင်ပေါ်တက်ကြတာကလေးတွေဆိုတာဒီလိုပါပဲဗျာဒီအတွက်ကြောင့်အပင်ကိုခုတ်လဲတာတော့မဟုတ်ပါနဲ့ကျုပ်ကခုတ်ချင်နေတာကြာပြီဗျာခုတ်မယ်လို့ရင်အိမ်မက်ထဲမှာမခုတ်ဖို့လာပြောတာမို့ဒီတိုင်းပြန်ထားတာလားဒါနဲ့ငါတို့ကဒီမျိုးကနေမှုတ်ဘူးနဲ့တူတယ်မဟုတ်ပါဘူးကျုပ်တို့ကလမ်းကြုံလို့ဖြတ်သွားရင်ဝင်ကူညီလိုက်တာပါငါတို့ကဒီလိုကိစ္စတွေအတွေ့အကြုံရှိရနေတူတယ်အခုလဲကြည့်လေစကယ်မေးအောင်မရတဲ့သူကိုချက်ချင်းတတိပြန်လေအောင်လှုပ်ပေးခဲ့တယ်ကိုယ်ကြီးစကားကြောင့်အောင်မြတ်တာကဘာမှပြန်မပြောပဲရေပဲရေနေလိုက်ချင်းငါတို့ကဘယ်အထိခီးစားကြမှာလဲဘယ်စီရလို့တော့မရှိပါဘူးခြေဦးတရဓာတ်ကြရာရှောက်သွားနေတာပဲဒီလိုသွားနေရင်အမြင်မတော်တာရှိရင်ဝင်ကူညီလိုက်တာပေါ့ဗျာဒါဖြင့်အချိန်နဲ့လင်းနေပြီဆိုတော့ဘယ်မှာတဲကြမလဲစေရီတဆူဇေရတဆောင်ရှိရင်ကျုပ်တို့အတွက်အဆင်ပြေပါလိမ့်ငါဒါဆိုဒီလိုဗျာကျုပ်ကတယောက်တည်းသမားဆိုတော့ဒီညကျုပ်ရောပဲတဲလိုက်ဗျာနောက်နေ့ငါတို့တို့လိုတဲ့ခီးချက်ဆက်ကြပါအမေတော်လည်းကိုဝန်ကြီးရဲ့ဖိတ်ခေါ်မှုကိုမငင်းတော့ဘဲသဘောတူလက်ခံလိုက်ကြတယ်။ညဘက်ရောက်တော့ကိုဝန်ကြီးကခင်းခတ်အမွေးချိန်စုံလင်းစွာနဲ့ချက်ထားတဲ့ဒီဆောင်ရင်းနဲ့အခံခဲ့တယ်လို့စားတော့ပြီးချိန်မှာလဲရေနွေးချန်တအိုးလက်ဖက်တပကံချကလေးယောက်သာစကားစမြည်ပြောပြခဲ့ကြပါရဲ့။မတူလို့အမြင်ရဒီစည်းပေမှာအဆောင်ရှိရဆိုတာယုံလား။ဘာဖြစ်လို့လဲဝီ။သူကတယောက်တည်းသမားဆိုတော့တခါတလေသတိမေ့ပြီးကျန်ကမပိတ်မိရလို့ဘာလို့ရှိတတ်တယ်ဒီမျိုးကတကိုးတဝက်အကြီးစားမရှိပေမဲ့အပျော်တန်းချက်ခိုးဘူးဒီခိုးတဲ့သူတွေရှိတယ်ကွတခါတလေအိပ်ပျော်နေရချင်းချောက်ကိုလာလို့ပြီးချက်တကိုးတွေလာတော့မယ်တွားကြည့်လိုက်လို့ဆိုပြီးပြောတာတွေရှိတယ်လို့တခါတလေချက်ခိုးတဲ့သူတွေအလန့်တကြားအော်ပြေးကြတယ်ကြုံမှုတယ်လာခိုးတဲ့ကောင်လေးပြောတာပြန်ကြားလာတော့ခိုးနေတဲ့ချင်းစပိုးကိုအေးဆက်ဆက်လက်နဲ့ရိုက်တာတော့ကြောကုန်းကိုလေးလံတဲ့အရာနဲ့ရိုက်ချရတယ်ဗျာ။ကျုပ်ကတော့အဲ့ဒီလိုလှုပ်နေတာကဇီးပင်မှာနေတဲ့ကောင်ဖြစ်ရမယ်လို့ထင်တယ်။သူကဦးကြီးကိုစောင်းရှောက်နေတဲ့ပုံပဲ။ဒါကြောင့်အပေကမခုတ်ဘူးပြောတာပေါ့။အေးဗျာကျုပ်တို့မျိုးကလည်းဒီလိုထူးဆန်းတဲ့ကိစ္စတွေအတော်ကိုအဖြစ်များလား။ဖျားလို့တို့ရှိရပဲဆိုရင်ညနေမောင်စာပြောချင်းဘသူမှမတော်ရဘူး။အဲဟိုယူကလွဲပြီးတော့ပေါ့။ဒါကယူလဲဦးကြီးငါတို့တော့အခုမှရောက်တာဆိုတော့အမင်းရသေးတာပါသူ့နာမည်ကအယူမောင်ချင်းနဲ့ဘလောက်ပူပူအယောင်ဆင်းမရှိတဲ့တကလက်ကုတ်ကိုအမြဲဝတ်ထားလို့မြို့ကန်ကြီးကတကလက်မောင်ချင်းလို့ခေါ်ပြီးတော့စားနောက်ထက်ကြတယ်ဩဒါဆိုမြို့အဝေးမှာတွေ့ခဲ့တဲ့သူဖြစ်မယ်တကလက်ကုတ်အင်းကြီးနဲ့ကာဂီဘောင်းမီဝတ်ထားတဲ့သူဟုတ်တယ်မလားဟာဟုတ်တယ်သူ့ကိုပြောတာခုနကပြောတဲ့တည်းမှာဖျားငုတ်တို့သူတယောက်ကလည်းတခြားသူတွေကဘာလို့မတော်ရရလဲအယူမောင်ချင်းကြောင့်မတော်ရတာလေတကယ်တော့မောင်ချင်းကခေပညာတဲ့ဆရာဝန်တယောက်ပဲကွဘာလို့အယူမောင်ချင်းကဆရာဝန်နဲ့လားဟုတ်တယ်သူဒီမျိုးကိုစရောက်တုန်းကဆရာဝန်ပေါ့စားလေးပေါ့သဘောလဲကောင်းရုပ်လေးကလည်းအတင်းနဲ့ရှိတော့မြို့ကအပြူရီချာအတော်ကိုရေပန်းစားခဲ့တာဒီလိုနဲ့တနေ့လောက်အကြာမှာတော့မောင်ချင်းတယောက်အချိန်ရရင်ရတယ်လို့ဖျားငုတ်တို့ဘက်ကိုတွားလို့ရတယ်တခါတလေတယောက်တည်းစကားတွေပြောပြီးရီမောနေရကိုမြင်တဲ့သူတွေရှိတယ်လို့တခါတလေတစုံတယောက်နဲ့စကားများရံဖြစ်နေတဲ့ပုံစံကိုလည်းမြင်တဲ့သူတွေရှိတယ်အယူမောင်ချင်းကြောင့်ကစိတ်ဝင်စားစရာပဲနောက်တော့ဘလို့ဖြစ်သွားလဲစက်ပြောပါမောင်ချင်းမိမတွေကဒီကြောင့်ပြီးတော့အိမ်ပြန်ခေါ်သွားကြတယ်ဒါပေမဲ့တလားလောက်နေမောင်ချင်းကဒီကိုပြန်ရောက်လာတာပဲမျိုးဝလူတွေကလည်းမောင်ချင်းရောက်လာရင်သူမိဘတွေကိုအကြောင်းကြားပေးရတာပေါ့ဒီလိုနဲ့၃လလောက်ထိမောင်ချင်းရဲ့တနေ့ကိုမကြားရတော့ဒါပေမဲ့တိတ်မကြားပါဘူးအခုလိုပုံစံနဲ့ပြန်ရောက်လာတာပဲသူမိဘတွေဟာရောပြန်လာမခေါ်ကြဘူးလားပြန်ခေါ်ကြတာပေါ့ဒါပေမဲ့မောင်ချင်းကထူးဆန်းတယ်သူ့ကိုလာခေါ်ပြီးဆိုရင်အစအနတော့မတွေ့အောင်တောက်သွားတော့တာဘလို့လိုက်ရှာရှာမတွေ့ဘူးသူမိဘတွေပြန်သွားပြီးဟေးဆိုရင်တော့ဘယ်ကနေပြန်ပေါ်လာမှန်းကိုမသိရ
ပြန်ပြီးဆိုပြီးတည်င်းနေပြီးတော့စောင့်မှန်းလို့မရဘူး။ငါလူတို့ကပြောရင်ရောမှားတာမဟုတ်ဘူး။အဲ့လိုလှုပ်ကြည့်ပေးမယ်။တကောင်သားလုံးဝကိုပေါ်မလာဘူးလေ။နောက်ဆုံးသူ့မိဘကမျိုးကန်လူချို့ကိုပတ်ဆက်ပေးပြီးသူတို့သားလေးစားရေးတောက်ရေးအဆင်ပြေအောင်စီမံပေးကြရတယ်။မျိုးကန်တွေကတော့မောင်ကျင်တယောက်ဖျားငုတ်တို့ဘက်ကိုသွားလို့အခုလိုယူသွားလို့ယုံကြည်ချားကြတယ်။အရင်ကရောဖျားငုတ်တို့ဘက်ကိုလူတွေသွားကြကျွဲပြောင်းလွားပြောင်းသမားတွေကတော့တခါတလေအဲဆိုပြီးတော့သွားကြတာပဲသူတို့ပြောစကားရဆိုဖျားငုတ်တို့ပဲရောက်ပြီးဆိုတာနဲ့မိန်းမတွေရဲ့ဆောင်ပြောင်းရီမောတန်တွေကြားရတယ်လို့တခါတလေဘိုက်ပုပ်ပုပ်အဲပုပ်ပုပ်နဲ့လူတွေဖျားငုတ်တို့ဘေးမှာတင်းပုတ်ကန်ပြီးရှောက်သွားနေကြတာပေါ့အဲ့လိုမျိုးမြင်ရတယ်ပြောကြတယ်ဦးကြီးပြောပုံရဆိုရင်မောင်ကျင်စိတ်အခြေအနေကတာမန်မဟုတ်လားဘူးတို့တို့ကြုံမှုတွေအတိအရဆိုမောင်ကျင်ကအခုလိုဖြစ်တာတစုံတစ်ယောက်ရဲ့ပယောကမကင်းဘူးလို့မြင်မိတယ်အကုန်လုံးလဲငါတို့လိုလိုတွေးရမယ်ဒါပေမဲ့မောင်ကျင်ကဘသူ့ကိုမှအနာကမခံတာကြောင့်ခတ်နေတာဟုတ်ပါဒီပုံတိုင်းဆိုတုတ်တို့နေနဲ့ဦးရေးစီမှာရက်အနေငယ်တော့ထက်နေအောင်ပဲတင်ပါလေရက်အနေငယ်မဟုတ်ဘူးပျော်သလောက်နေငါတို့ရဲ့ဒါပေမဲ့တလားကြောင်းရင်တော့ဆန်ဖို့တော့ပေးရမယ်နော်ဦးဟန်ကြီးစကားကြောင့်အောင်မြတ်သားတို့ဆရာတပည့်တွေဟဲ့ပက်ပက်ရီမောလိုက်ကစကံဝိုင်းကိုလက်ဆတ်တက်လိုက်ကြပါလေ။နေဆက်တွေကအိမ်ခေါင်မိုးပေါ်ကနေမြေကြီးပေါ်ကိုတဖြောင်းဖြောင်းကျနေတဲ့အာယုံတက်ချိန်မှာတော့အောင်မြတ်သားရဲ့အရက်ရှိမျက်နှာမြစ်တာပို့တန်ကခြံလေးကနေတာယာစွာထွက်ပေါ်လာခဲ့ပါလေ။တက်သားကိုလက်သေးနဲ့ကုတ်ချစ်တဲ့အတန်ကဇီးပေပေါ်ကနေထွက်လာတာကိုတတိထားမိလိုက်တာကြောင့်မြစ်တာပို့နေတာကိုရက်လိုက်ပြီးတော့သင်အတန်ပေးရတဲ့အကြောင်းအရာတုပ်ကိုပြောချင်တာတခုခုများရှိနေတာလား။အဲ့လိုမေးလိုက်တော့လက်သေးချစ်တန်ကပုံမကျေတော့သွားထွက်လာခဲ့တယ်။တင်ပြောချင်တာပြောဖို့ကြောက်ခွင့်ပြပါတယ်။တင်တုပ်ရဲ့ရှိကိုလာရောက်ခဲ့ပါ။အဲ့လိုခွင့်ပြလိုက်တာနဲ့ဇီးပင်ဘောကနေလူတယောက်ကြောပီးလျက်အနေထားခုန်ဆင်းလာခဲ့ပါတယ်။တင်ရဘူးလေ။ကျုပ်ကဇီးမာနေရသူပါ။တင်းကိုရည်စူးပြီးပို့တာတဲ့မြစ်တာကိုရတယ်မလား။ရပါတယ်။ဒါဖြင့်ဘာအကြောင်းအရာများပြောချင်လို့လဲ။နေလျာကျုံနေတဲ့အပင်ပေါ်ကိုခွေမတောင်းမဲတက်တဲ့ကလေးကိုဆရာမျက်နှာကြောင့်ချမ်းသာပေးလိုက်တယ်ဆိုတာပြောချင်လို့ကလေးဆိုတာဒီလိုပါပဲဘာလို့စိတ်လိုက်မှမလုပ်ချင်ရလဲသူကကျုံနေတဲ့အပင်ပေါ်ကိုတက်တဲ့ပြင်အကိုင်းတွေကချိုးပြတာကြောင့်စိတ်လိုပြီးလှုပ်ခဲ့မိတာကဲကဲနောက်ထပ်ဘသူမှထပ်မလုပ်နိုင်အောင်ပြောပေးခဲ့မယ်တင်းလဲစိတ်လျှော့လိုက်ပါတော့နောက်တစ်ခုကဆရာတို့ရောက်နေတာသူတို့သိနေပြီဘသူများသိနေဖျားငုတ်တို့မှနေတဲ့သူတွေကိုပြောတာပါတင်းကဘာလို့ဒီကိစ္စကိုလာပြောရလဲဆရာတို့ကဖျားငုတ်တို့နဲ့အယူမောင်ချင်းကြောင့်ပြောပြခဲ့တဲ့ဒီချမ်းပန်းရှင်ကူပါရံပြုတ်ကြမှာမလို့လာပြောရတာပါကျုပ်နားလေပါပြီတင်းစောက်ရှောက်နေတဲ့သူဘာမှမဖြစ်အောင်ကျုပ်တို့စီစဉ်ထားပေးပါမယ်ဒီလိုဆိုလဲကျုပ်ပြောစရာကောင်းပြီမို့ပြန်ခွင့်ပြုပါကောင်းပါပြီတင်းကိုပြန်ခွင့်ပြုပါအောင်မြတ်သာခွင့်ပြုလိုက်တာနဲ့ကြောပီးရက်နေတဲ့သူကဇီးပင်ဘောကိုရှင်လျားနဲ့လက်သေးတွေနဲ့ကောက်တဲ့အခါပြောက်ကွယ်သွားခဲ့ပါလိမ့်မနဲ့စောစောစီစီဘေးသွားကြမလို့လေခြံထဲကနေထွက်ကနေကြားလိုက်ရတဲ့အတန်းကြောင့်လှည့်ကြည့်လိုက်တော့ဂေါ်ဘီတုတ်ဒီကိုကြောတွေချင်းနဲ့တဲလာတဲ့ဥဟန်ကြီးကိုနင်းလိုက်ရပါလိမောင်ကျင်နဲ့သွားတွေ့ပြီလို့ဗျဦးကြီးရောဂေါ်ဘီတုတ်ဒီနဲ့ဘယ်ဟာပြန်လာလဲစိုက်ခွေးနဲ့ကပြန်လာတာငါတို့တို့ရေဒီနေ့ကဂေါ်ဘီလေးရတယ်လို့ခွေးလေးဆွဲကန်ထိတာဟာဘာဖြစ်သွားသေးလဲဦးဘဲကခွေးလေးခွေးလေးနဲ့စိုက်ခွင်းလာရောက်နေလဲမသိပါဘူးပြန်တယ်လမ်းမှာအနောက်ကနေအတားလိုက်လာပြီးဟပ်ဖို့လုပ်တာဒါပေမဲ့အနားရောက်တာနဲ့တကင်းငယ်ော်ပြီးအမီးကုတ်ပြီးတော့လို့ဘာမှမဖြစ်လိုက်ဘူးတော်သေးတာပေါ့နောက်ဆိုခွေးဥကောင်ဝင်စီထိုးနေအောင်ဒါနဲ့မင်းတို့ကမောင်ကြီးကိုရှာပြီးတော့ဘာလုပ်လို့လဲညာဦးကြီးပြပြတဲ့အကြောင်းကိုစိတ်ဝင်စားလာရင်မောင်ကြီးဖြစ်နေတာကကုလို့ရားနိုင်တယ်လို့ထင်သာရင်ကြမှာအဲ့လိုဆိုရင်ငါလည်းလိုက်ခင်မယ်။မောင်ကျင်ကိုငါသမင်းနဲ့ဟင်းနဲ့အမြဲပေးနေကြဆိုတော့အစိမ့်တဲ့တည်းမှဖြစ်တော့ဘောကွာ။အောင်မြတ်သားတို့လည်းဦးအန်ကြီးစကားကိုလက်ခံတဲ့အနေနဲ့ခြံရှိကကုပြစ်မှာထိုင်ကစောင့်နေလိုက်ပါရင်ခဏနေတော့ခမောက်တော်တစ်လုံးကိုစောင်းကထွက်လာတဲ့ဦးအန်ကြီးဟာဒီကြီးပြားကဘလို့လို့ငါ့အိမ်ထဲရောက်နေရလဲမသိဘူး။ငါတို့တော့နားလေကြည်ပေးပါဦး။အဲ့ဒီလိုပြောတဲ့အတွက်လမ်းကြည့်လိုက်တော့စမအခိယာရီနဲ့ကြားပေါ်ဆံရေးဆွဲထားတဲ့အင်းပြားကိုငြင်းတွေးလိုက်ပါလေ
ဝီကြအနေရဲ့ကင်းအောင်လို့ကျွန်တော်ထည့်ပေးထားတာပါ။ဒီအဆောင်ကြောင့်မနေ့ကဘာမှဖြစ်တာလို့ပြောရမယ်။ဟေးဟုတ်လား။ဒါကြောင့်ခွေးရီအနားရောက်တာနဲ့អော်ပြေးတာကိုငါတို့တို့ပညာကလည်းပေါ်သေးသေးမဟုတ်ပေဘူးပဲ။ဦးအန်ကြီးကအောင်မြတ်သားကိုချီးကျူးလိုက်ပြီးမောင်ချင်တက်နေတဲ့ဇယက်စီကိုခေါ်သွားခဲ့လိုက်တယ်။ဇယက်ကိုရောက်တော့မောင်ချင်ရဲ့အရင်ရောင်ကိုမတွေ့ရပဲအဲ့ရဲ့ဆုပ်နဲ့ထုတ်ထားတဲ့အဝိစားချုပ်ကိုသာမြင်တွေ့လိုက်ရတယ်။ခရိုင်းနေတွေဒီမှာပဲနေပါလေဘလို့ဖြစ်လို့ဒီနေ့မှာမရှိရလဲမသိပါဘူးဦးကြီးပြောသလိုမောင်ချင်းကကြိုသိနေရများလားအဲ့တော့ငါလည်းမပြောတတ်ဘူးငါတို့တော့ဘလို့လောက်ချင်လဲကျွန်တော်တို့ဇေဒီပြက်နေရှိရဲ့ဘက်သွားကြည့်ကြတယ်ဦးကြီးလိုက်လို့အဆင်ပြေပါမှာငါတို့တော့ဇေဒီပြက်တွေပဲဘာသာလုပ်မှာလဲအဲ့ဒီညကလူပြက်တယ်နော်ဒီတိုင်းလေးလာခြင်းတဲ့သဘောနဲ့သွားမလို့ပါကျွန်တော်ကအဲ့လိုအကြောင်းလေးကိုစိတ်ဝင်စားနေလေလူငယ်တွေဆိုတော့စူးစမ်းနေစိတ်ရှိကြမှာပေါ့ခင်ဗျာခင်ဗျာတွားလက်စားနဲ့ဦးပဲလိုက်ဖို့ပြပါမယ်ဦးမကြီးကအောင်မြတ်သားတို့ကိုရှေ့ကနေလမ်းပြပြီးလမ်းမကြီးကိုဖြတ်ကာအနောက်ဘက်ဇေဒီပြက်တွေဘက်ကိုခေါ်ဆောင်သွားခဲ့တယ်မြို့ရင်းအုပ်ဆိုင်နေတဲ့ရွှေဘော်ကျုံးမြို့လေးကနေနိုင်ရွက်လောက်လမ်းလျှောက်ပြေးချိန်မှာတော့ရေကြီးတွေအထက်တက်ကပြူကျနေတဲ့ဇေဒီဟောင်းပြက်အချို့ကိုစတင်နေတွေ့ခဲ့ကြပါတယ်ပကိုးရှိမော်တော့ဘုရားပြူကြခဲ့တဲ့ငရင်ကဒီစီရီကိုပါထိခိုက်စေခဲ့ရလေ။ဒါဆိုနှစ်အတော်ကြာနေပြီပဲ။ဟုတ်တယ်ငါတို့လိုရေမြို့ကန်တွေကဇေရီကိုပြင်ပြမှုအချင်းချင်းခါခါစူးစမ်းခဲ့ကြဘူး။ဦးရုံငယ်ကဆိုဇေရီပြုပြင်မှုအကုန်စည်းစင်းပြီးကမှလုံအားပေးမဲ့သူတွေအကုန်ဝမ်းရှောကုန်တာ။နားလည်သူတွေတွက်ချက်တော့ဦးဆောင်ပြုပြမဲ့သူအစစ်အမှန်မလာသေးတာကြောင့်လို့ပြောကြတယ်။အရင်နောက်ပိုင်းတခြားသူတွေလည်းကြိုးစားကြပြီပဲအနောက်ချက်တွေဝင်လာကြတော့ဘသူမှထပ်ပြီးတော့မလုပ်ရဲကြတော့တာအခုထက်ကြီးပဲအတော်ထူးဆန်းတာပဲနော်ဒါကြောင့်လဲဒီနေရာကိုတော်ရုံဘသူမှမလာရဲကြတာဘူးအောင်မြတ်တော်လည်းဇေဒီပြက်တွေရှိတဲ့ဘက်ကိုရှောက်လာခဲ့တာအုပ်ဘုဒ္ဓသာဖြစ်နေတဲ့ဇေဒီတစုရှိရောက်မှာတော့မကြသေးခင်ကမှပူဇော်ထားတဲ့ပယောင်းနိုင်တဲ့အမွေးနိုင်ကိုမြင်တွေ့လိုက်ရတယ်ဦးကြီးပြောတော့ဘသူမှမလာရဲဘူးဆိုပြီးအခုကြတော့အမွေးကန်ဖျောင်းလာနေတယ်ပူဇော်ထားပါလားလမ်းသွားလမ်းလာတဲ့သူတွေများပူဇော်သွားလားမသိပါဘူးဦးမကြီးကအံဩစွာချေယုံရင်းဘေဘီကိုလှည့်ကြည့်လိုက်တဲ့အချိန်လူကြီးတစ်ခုကမလန်းမကန်းမှာရှိတဲ့ဇေဒီပြက်နှစ်ခုချားတဲ့ကိုပြေးဝင်သွားတာမြင်လိုက်ရပါတယ်ဟေးဘာလုပ်လဲကွာဘာမင်းလုပ်လဲလူဒီရောက်ဖြတ်ပြီးတော့မြင်လိုက်လို့ငါတို့ရမောင်ကောင်းနဲ့ခုံးလာတော့လဲအုပ်ချိုးတစ်ခုစီကောက်ကန်ပြီးဦးမကြီးညွန်ပြတဲ့နေရနာကိုအသာကတ်သွားခဲ့လိုက်ကြီးဇေဒီပြက်တစ်ခုကြားထဲကနေကြားလိုက်ရတဲ့တကိုင်းချောင်းနင်းတန်ချောင်းမောင်ကောင်းကအုပ်ချိုးကိုခက်တင်းတင်းဆုပ်ကန်ပြီးကြည်လိုက်ရဈေးသားတွေကြွားကြပြီးလက်တစ်ဖက်ကျိုးပဲ့နေတဲ့ဘိုးသူတော်ရုပ်ကိုမြင်လိုက်ရပါတယ်ဟင်းဘယ်သူမှလည်းမတွေ့ပါလားခုနကတကိုင်းချောင်းနင်းတဲ့တည်းတေချာကြားလိုက်ပါတယ်တုတ်လဲကြားလိုက်တယ်ထူဆန်းလိုက်ကြဦးမကြီးနဲ့အောင်မြတ်သားလည်းမောင်ကောင်းတို့ရှိတဲ့ဘက်ကိုလာပြီးကြည်လိုက်ရဘိုးသူတော်ယုတ်ကလွဲပြီးဘာမှမတွေ့ငါစိတ်ထင်တာများလားမဟုတ်သေးပါဘူးလူတယောက်ဝင်တော့တေချာမြင်လိုက်ပါလေအောင်မြတ်သားကတော့ဘိုးသူတော်ယုတ်ကိုတစ်ချက်မျှကြည့်ပြီးမောင်ကောင်းတဲ့ခွန်လာကိုပြန်ခေါ်ကအပြင်ကိုထွက်လာခဲလိုက်ခြင်းဒီစီဒီပြက်တွေကအယံစီတွေဖြစ်ပုံများတယ်နော်ဟုတ်တယ်ကွာဒါတွေကအယံစီတွေလေတကယ်စီတွေကဟိုးမှာပြင်းနေတာဝီရိုဒေတာကတော့ဘုရားငုတ်တို့လို့ခေါ်တယ်အောင်မြတ်သားတို့လည်းလမ်းမြင်နေရတဲ့ဘုရားငုတ်တို့ဘက်ကိုထွက်လာခဲ့ရဘုရားပရမဝဝင်ကိုရောက်တော့စီးထားတဲ့ဗနတ်တွေကိုချပီးကောက်ယူလိုက်တဲ့ချိန်ဘေကနေထွက်လာမှမသိတဲ့အုပ်ချိုးတစ်လုံးကဦးကောင်းဘေးကနေဝီကနေဖြတ်သွားပြီးတော့အနားမှာရှိတဲ့ဇေဒီပြက်ကိုထိမှန်ကခွာကနေလွှင့်ထွက်သွားခဲ့ပါတယ်။ဆရာဘာဖြစ်သွားလဲ။ဘာဖြစ်ဘူး။ဒီနားမှာလူတယောက်တော့ရှိနေတာသိကြပြီ။မောင်ကောင်းနဲ့ခေါလာလေပတ်ဝန်းကျင်ကိုနှမ်းဆက်အောင်လိုက်ကြည့်နေတဲ့ချိန်အုပ်ချိုးတလုံးကကိုရောင်ပြေဇေဒီပြက်နောက်ကနေထထွက်လာခဲ့တယ်။ဟဲ့အောင်မပြေးနဲ့။မင်းတော့မင်းရနာပြီဒါမှတ်။လူကြီးကိုတေချာမြင်လိုက်တာကြောင့်မောင်ကောင်းနဲ့ခွန်လာကလှင်မြန်စွာနဲ့ဇေဒီပြက်နောက်ကိုပြေးဝင်ပြီးကြည့်လိုက်ရ။မျက်လုံးကလေးကလေးနဲ့အုပ်ချိုးတလုံးကင်ထားတဲ့အယူမောင်ကြီးကိုမြင်လိုက်ရတယ်။ဆရာဒီမှာမောင်ချင်းကိုတွေ့ပြီဗျာ။အောင်မြတ်တော်လည်းမောင်ကောင်းတန်ကြောင့်ဇေဒီပြက်နောက်ကိုဝင်လာခဲ့ရ။အုပ်ချိုးနဲ့ချိန်ထားတဲ့အယူမောင်ကြီးကတိုက်တူးသမားတွေထွက်သွားစမ်း။ငယ်တို့ဒီကိုဘာကြံနဲ့ဒါငါသိရနော်မတော်ရင်ခဲနဲ့ထူမှာဟေ့အောင်မောင်ကြီးမ
ငါပါဦးဝင်ကြီးလေမှတ်မိကြုံလားမောင်ကြီးကဦးဝင်ကြီးကိုမြင်တော့အုပ်ကျိုးနဲ့ချိန်နာလာကိုအောက်ချလိုက်ပြီးတော့သူတို့ကဘာလုပ်ကြလဲဒီကိုဘာလာလောက်ကြာလဲအုပ်ကျိုးကိုအရင်ပြစ်ချလိုက်စမ်းပါဟာငါလည်းခွေးရမှာပဲမပြစ်ချဘူးညာပန်းလွန်ရငါ့ကိုပြောထားတယ်သူတို့ကငါတို့နှစ်ယောက်ကိုခွဲပါတဲ့ဒီကောင်ဘာလို့ပြောနေတာလဲဘယ်ကညာပန်းလဲဆိုတော့ပေါ်လာတယ်သူစိတ်နှောက်ရတဲ့အကြောင်းကညပန်းလွယ်ဆိုရဲဆိုနေပတ်သက်နေမှလို့ထင်တယ်။အခုတော့ချောမပြီးတော့ပြန်ခေါ်သွားရအောင်။ဦးမကြီးလည်းအောင်မြတ်သားစကားကြောင့်မောင်ကြီးကိုချောမပြောနေတဲ့အချိန်ဘုရားငုတ်တို့ဘေးမှာရှိတဲ့ထလောင်းမင်းကလည်းမိမတယောက်ရဲ့ရည်တံတစ်ခုထွက်လာခဲ့ပါတယ်။ညပန်းညပန်းမောင်တော်ကိုစိတ်ဆိုးနေရလား။ဒီလူတွေကမောင်တော်ခေါ်လာတာမဟုတ်ပါဘူးကွယ်။မောင်ကြီးကပြန်ပြန်ရာနဲ့အတန်ကြားတဲ့ထလောင်းမင်းကိုကြည့်ကတောင်မန်ဒီယာကလည်းအောင်မြတ်သားတို့ရှိတဲ့ဘက်ကိုနီးရင်းနေတဲ့မျက်လုံးနဲ့စိုက်ကြည့်ပြီးတော့နေတော့ကြောင့်မြာပန်းစိတ်ဆိုးနေပြီးသွားကြစမ်းဒီကနေထွက်သွားကြစမ်းလို့အဲ့လိုပြောကရန်လျော်တဲ့ဟန်နဲ့အနားကိုတိုးကက်လာခဲ့ပါတယ်အောင်မြတ်သားကတော့အနေငယ်များတုံလုံးမှုမရှိဘဲအနားကက်လာတဲ့မောင်ကြီးကိုသာစိုက်ကြည့်နေတယ်ဆရာတတိချာငါတို့တတိချာဒီကောင်ကစိတ်ယူပေါက်နေပြီမောင်ကောင်ခွန်းလာဦးဝင်ကြီးတို့ရဲ့စိုးရိမ်တကြီးအော်သံတွေအစုံးပါပဲမောင်ချင်းကအောင်မြတ်သားရဲ့မျက်နှာကိုလက်ထဲကင်ထားတဲ့အုပ်ချိုးနဲ့အားကုန်ထုချလိုက်ပါရင်အောင်မြတ်သားကမျက်နှာတဲတဲဝင်လာတဲ့အုပ်ချိုးကိုခန္ဓာကိုယ်ရင်းကရှောင်လိုက်ပြီးအချိန်လုံးကကြာလာတဲ့မောင်ချင်းရဲ့နှဖူးကိုညာလက်ဝါးနဲ့ရိုက်ကမိမွေးလိုက်ဖမွေးလိုက်ဖြစ်စမ်းအဲ့လိုအမိတ်ပေးလိုက်တဲ့ဆိုရင်ပဲအုပ်ပုံနေကြတဲ့လဲကျသွားတဲ့မောင်ချင်းကအိယာကနေလန်နှိုးတဲ့သူလိုဖြစ်သွားပြီကျုပ်ဘယ်ရောက်နေလဲဒီနေရာကဘယ်မှာရှိနေရလဲအဲ့လိုပြောကကြောင်တော်ဖြစ်နေခဲ့ပါရင်မင်းနာမည်ဘယ်လိုခေါ်လဲဆိုတာမှတ်မိလားကျုပ်နာမည်ကျင်းစိန်လေဘာဖြစ်လို့လဲမင်းမိဘနာမည်ဘယ်ရရောကျုပ်မိဘနာမည်တွေမေးပြီးဘာလုပ်လို့လဲမေးရကိုဖြေပါပြီးရင်ဘာလို့မေးရလဲဆိုတာပြောပြကျုပ်အဖေနာမည်ကဦးတိတ်ညာအမေနာမည်ကဒေါ်ခင်နုမင်းမြာပန်းလွယ်ဆိုတဲ့မင်းလေးကိုသိလားသိတာပေါ့တို့ကကြောက်ချက်တူလေဒီဖျားငုတ်တော်မှာသူနဲ့ကျွန်တော်အမြဲတွေ့နေကြဇနဲ့ခမရတို့ကသူ့နာမည်ဘယ်လိုသိရလဲမင်းကအဥ္စာစားကောင်မှရည်စားထားရတယ်လို့မင်းချစ်သူမြပန်းလေဆိုတော့သူမဟုတ်ဘူးဟာမဖြစ်နိုင်တာသူ့သားကိုကြောက်ထီလို့ရတယ်သူ့ရဲ့ကိုသေးနယ်လေးကိုကြောက်ရှူရှိုက်လို့ရတယ်ဒါကိုလူမဟုတ်ဘူးလို့ဘာလို့ပြောရလဲခင်ပညာတဲ့ဆရာဝန်တယောက်ကဘယ်လိုပုံစံဖြစ်နေရဲဆိုတာကိုကိုကိုပြန်ကြည့်ဦးအောင်မြတ်သားစကားကြောင့်မောင်ကျဲတတိပြန်ဝင်လာပြီးကိုရုပ်ကိုပြန်ဆန်းကြည့်လိုက်ရမုတ်စိတ်ကြေစော်တွေနဲ့ညှင်းတိုးတိုးဖြစ်နေတဲ့ပုံစံကိုတတိချားမိသွားခဲ့ပါရင်သူဘလို့ဖြစ်ပြီးတော့အခုလိုပုံစံပြောင်းသွားတာအမှန်တိုင်းပြောရရင်မင်းကဥစ္စာဆောင်မှတယောက်ရဲ့ဖျားယားမှုကမှနေမုန်းခဲ့တာမင်းရဲ့စိတ်ကိုတိမ်သိမ်းပြီးသူ့ရဲ့စိတ်သားယာမှုကိုရှာခဲ့တာပဲညာဘက်ကတကယ်လူမဟုတ်ဘူးလားကျုပ်ကညာနေရတော့မဟုတ်ပါဘူးနော်ဒီလိုနဲ့တော့ခက်ပြီမင်းရောကျုပ်လက်တွေခေါ်ကြမကြည့်နဲ့အောင်မြတ်သားကမောင်ချင်းရဲ့မျက်လုံးကိုလက်နဲ့တက်ချကအမင်းအာယုံဖွင့်ပေးပြီးဘုရားငုတ်တို့ဘေးကထနာပင်ကိုလက်ညှိုးထိုးကညာပန်းလွယ်ဆိုတဲ့နာမည်နဲ့ဒီရက်ဒေသမှာနေထိုင်တည်ရှိသောကျုပ်ရဲ့အရှိဆယ်လမ်းကွာမှာမူလရုပ်အတွင်၌ကိုထင်ပြစေအဲ့လိုအမိတ်ပြန်လိုက်တယ်ဆိုရင်ပဲထနာမင်းနောက်ကနေပုတ်လောက်ကြီးတဲ့ခန္ဓာကိုယ်ကြီးကိုဤပိဤပိနဲ့လှုပ်ကလမ်းလျှောက်လာတဲ့မိမတယောက်ကိုမြင်လိုက်ရပါတယ်။အတန်ဒီလန်နေတဲ့ဥယျာဉ်ပြားထက်မှကျိုးတို့ကျဲတဲ့ပေါက်နေတဲ့သပင်အချို့အပြင်အစမတန်ပြူးထွက်နေတဲ့ညီချင်းချင်းမျက်လုံး၊ဖောင်းရင်မိုးထနေတဲ့ကွာရောင်ရောင်ပါနှစ်ဖက်တပုတ်လိုတစ်ထွာလောက်တွဲကြနေတဲ့နှခမ်းသားတွေနဲ့ဖွဲ့စည်းထားတဲ့ရုပ်တွေကမောင်ချင်းကိုတုံလှုပ်တဲ့အထိကြောက်လန့်စေခဲ့ပါတယ်။ဒါမင်းအရန်ချစ်ပါတယ်၊စပါတယ်ဆိုတဲ့မြာပန်းတွေရဲ့မူလရုပ်တယ်မယ်အောင်မြတ်သားရဲ့ဇကားကိုမောင်ကျင်တယောက်ဘာမှအထမပြောနိုင်ပဲအံဩထိန်လန့်နေခဲ့တယ်အခုရောမိတ်ချစ်သေးရလားမျက်နှိုးသေးရလားဟမ်ဒီလိုမျိုးမှန်းတဲ့အစာတွေကအချိန်မဆိုခဲ့ပါဘူးကျဘလို့ဖြစ်သွားတာလဲဗျာမင်းအခုကစပြီမိဘတွေရှိရဲ့ရက်ကိုပြန်ပါကိုတက်တဲ့ပညာနဲ့ကိုလန်းကိုပြန်လျှောက်နောက်တခါဒီရက်ကိုလာမယ်ဆိုရင်မင်းရဲ့တက်ကိုသူတို့နှုတ်ကြနေပြီ။ကဲ။ဝီနဲ့မကောသူ့ကိုပြန်ခေါ်သွားလိုက်ကြ။ခွန်လာကတော့ဒီမှာနေခဲ့လိုက်ပါ။
ဘူဝန်ကြီးနဲ့မောင်ကောင်လည်းထိမ့်လန့်နေတဲ့မောင်ချိန်ကိုတွဲထူပြီးမြို့ရဲကိုပြန်ထွက်သွားခဲ့ကြတယ်။အရိယောမအောင်မြတ်သားကမြာပန်းတွေကိုကြည့်ပြီးတော့သင်ရဲ့အတ္တဘောရုပ်တွေကိုလိုရာဖန်ဆင်းနိုင်ပါမယ်။အဲဒီလိုပြောလိုက်တော့ကြောက်မက်ခွေအစင်းရှိတဲ့ပုံစံကနေအင်ပတန်ချောမောလာပါတဲ့မိန်လေးတယောက်တွင်ဖြစ်ကိုပြောင်းလဲသွားခဲ့ပါတယ်။သင်ပါလို့ကိုနဲ့ဘဝမတူတဲ့သူစိတ်နောက်တဲ့အထိပြူစားထားရတာလေ။ညာပန်းတမိန်လောက်ခဲ့တာမဟုတ်ပါဘူး။စားနောက်တဲ့သဘောနဲ့ကြီးစင်းတန်ရောစင်တွင်မိခဲ့တာကြောင့်အခုလိုအချိန်ကြီးရောက်သွားတာပါ။ဒီတစ်ခါတော့ရှိပါစေတော့။နောက်ထပ်အလားတူဖြစ်ရမျိုးထက်လို့ရင်တော့သင်တို့ရဲ့တိုက်ချုပ်အဘိုးတာလာရကိုပင့်ဖိတ်ပြီးတိုက်ရှိခံရအပြစ်ပေးရလိမ့်မယ်။အဘိုးနေတော့မတိုင်ပါနဲ့ဆရာရင်ညာဘက်ထပ်မလို့ရဲတော့ပါဘူး။တစ္ဆာဆိုပြီးတိုင်တယ်ဆိုတိုင်ခဲ့ပါမယ်။ထပ်မလို့တော့ပါ။တင်ကတိတင်တီအောင်နေပါ။ဒါနဲ့ကျုံနဲ့တူပါလာတဲ့ဦးကြီးကိုခွေးနဲ့ယူတာခိုင်းတာတင်မဲမလား။ဟုတ်ပါတယ်။ညာဘက်မကြံကောင်းတဲ့အမှုကိုပြုခဲ့မိပါတယ်။ဒါပေမဲ့သူ့မှာရှိတဲ့အဆောင်ကြောင့်အနာတော်ကတ်မရခဲ့ပါဘူး။ကျုံကြားခဲ့တဲ့သတင်းအရဒီဖျားငုတ်တို့ပြန်လည်ပြည့်ပြည့်လို့မရဘူးစုပထမဆက်အမှန်မပေါ်သေးတာကြောင့်ဒီနေရာမှာရှိရတဲ့သူတွေကလက်မခံကြသေးတာပါကောင်းတဲ့အလုပ်လုပ်တာဘာလို့လက်မခံနိုင်ကြရလဲဒီနေရာရဲ့မူလဆောင်ကဘိုးသူတော်ကြီးဝါရမပါသူလက်မခံတာကြောင့်ကြံတဲ့သူတွေလည်းဘာမှဝင်ဆွဲဖက်လို့မရပါဘူးအဲ့ဒီဘိုးသူတော်ကြီးကြောက်ချီရောက်လာပါအောင်မြတ်သာစကားဆုံးမှာနောက်ကျောဘက်ကနေတောင်ဝေးကိုတတောက်တောက်ထောက်တဲ့အတန်နဲ့တူဘိုးသူတော်တပါထွက်လာခဲ့ပါ रे ဘိုးသူတော်ကြီးဝါရမဆိုတာဟုတ်ပါ रे ကျုပ်ကိုဘာသာခေါ်ရလဲဒီစီဒီပြက်တွေကိုပြုပြင်မဲ့သူရှိလျက်နဲ့ဘာကြောင့်မပြုပြင်ဖြစ်အောင်ဟန်ချားနေရလဲဒီဖျားငုတ်တို့ကိုတဲမဲ့ပဌန်းဆက်မလာသေးရကြောင်ပါဆရာသူမတည့်ရင်ဒီစီဒီကအခုလိုအပြည့်အစည်တိုင်းပဲရှိနေရတော့မှာလားသူကိုယ်တိုင်ကြီးတော်တဲမှာဖျားငုတ်တို့ပတ်ဝန်းကျင်မှာရှိတဲ့မကြွတ်မလွတ်သူတွေအမြတမ်းရကြမှာပါဒါကြောင့်အခြားလူတွေမပြုပြင်နိုင်အောင်လှုပ်ခဲရခြင်းဖြစ်ပါလေဆရာအခုအဲ့ဒီသူကဘယ်ဘွားရောက်နေပြီလူဘဝကိုပြင်ရောက်နေရလို့ပဲသိထားပါတယ်။ကျန်တာကျုပ်တို့မသိရပါဘူး။အတော်ကိုခက်ခဲမဲ့ရှာပေမှုပဲ။ဒါနဲ့သူကဒီဖျားငုတ်တို့နဲ့ဘယ်လိုပတ်သက်ခဲ့ဘူးလဲ။သူကအတိတ်ဘဝတုန်းကဖျားငုတ်တို့လို့ခေါ်တဲ့လောကမှန်အောင်စီရီရဲ့ဥပဇေဆရာတော်တစ်ပါးဖြစ်ခဲ့တယ်လို့တပည့်တွေအပေါ်မှာလည်းအလွန်တန်ရောစေကြီးရဲ့ဆရာတော်တစ်ပါးဖြစ်ခဲ့တယ်။ငရင်တန်ကြောင့်စီရီပြိုကျတဲ့အချိန်ဆရာတော်ပါဝင်ယဟန္တာအတော်များများဒီပထမမှာတည်ဆုံးခဲ့ကြတယ်အဲ့ဒီတဲကမှဆရာတော်ကကျွတ်လို့ပြီးအချားဘောက်ကိုရောက်နေပြီမဲ့သူတပည့်တွေကတော့ဒီနေရာမှာသူတို့ဆရာတော်ကိုစောင့်နေကြပါတယ်။ဘုဒ္ဓတော်ကြီးကစကားပြောနေရင်ဘုရားငုတ်တော်ဘက်ကိုလက်ညှိုးထိုးပြရာစုပ်ပြဲနေတဲ့သင်္ကန်းတွေကိုခြုံထားတဲ့ယဟန်တော်ရဲ့ပုံရိပ်ကိုမြင်တွေ့လိုက်ရပါတယ်။ဘုရားငုတ်တော်ကိုသူကိုယ်တိုင်ပြုပြင်မုန်းမပြီးကြီးတော်တင်တဲ့နေကိုကျွတ်တို့အားလုံးစောင့်မျှော်နေကြအောင်ပြောပြပါ။ကောင်းပါပြီ။ကျုပ်အကောင်းဆုံးကြိုးစားရှာဖွေပေးပါမယ်။ဒါဆိုရင်ကျုပ်တို့ခင့်ပြုပြီ။အမေသာပြန်ခွင့်ပြေးလိုက်တာနဲ့ဘိုးသူတော်ရောမြပန်းတွေပါမျက်စိရှိကနေပြောက်ွယ်သွားခဲ့ပြီးဖျားငုတ်တို့တဝိုက်မှာတော့အလွန်မွေးပြက်တဲ့ရနက်နေတာကြံရိတ်ခဲ့ပါတော့တယ်။ပရိသတ်များခင်ဗျအခုတင်ဆက်ပေးခဲ့တဲ့ဇာတ်လမ်းလေးကတော့ဆိုင်ရသူဇေယနာရာမညရေးသားထားတဲ့အောင်မြတ်တာနဲ့ထူးဆန်းသောဖျားငုတ်တို့ဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။အောင်မြတ်တာနဲ့ကြည့်ရတင်ပွဲချင်းချင်းသေးဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။ကဲဒါဆိုရင်တော့တင်ဆက်မှုလေးကိုစလိုက်ကြရအောင်ဗျာ။ကိုကြော့ပိုင်းကြို့ကိုကြော့ပိုင်းခြံထဲကိုမော်တော်ကပြေးဝင်လာတဲ့မောင်ရွေးအတန်ကြောင့်ချင်းခွဲနေတဲ့ကိုကြော့ပိုင်းကမျက်လုံးပင့်ကြည့်လိုက်ပြီးတော့ဟေ့ပါဘီဘာဖြစ်လို့လဲ။ခမရသာရွာထဲပြန်ရောက်နေပြီဗျာ။ဟာ။ငါသားလေးပြန်ရောက်နေပြီဟုတ်လား။မိမကြီးသားလေးပြန်လာပြီရဲ့ဟေ့ကိုကျော်ပိုင်းကအိမ်နောက်ဖေးမှာရှိတဲ့မိမဖြစ်သူကိုအော်ပြောပြီးရွာရဲကိုပြေးထွက်သွားခဲ့တယ်ရွာဝင်လမ်းမပေါ်ကိုရောက်တော့ယောဂီဝိလူသုံးယောက်နဲ့အတူပါလာတဲ့သားဖြစ်သူကိုမြင်တော့ကိုကျော်ပိုင်းတယောက်ဝမ်းသာအားရနဲ့ပြေးဖက်လာပြီးတော့သားဘာမှဖြစ်ဘူးနော်ဘာမှဖြစ်ပါဘူးဖေဒီဆရာတွေကသားကိုရွာပြန်အောင်ကူညီပေးနေတာဆရာလေးတို့ဂျေဆုဘယ်လိုဆက်ရမလဲတော့မသိတာပါဘူးဗျာအဖေဆရာတို့အိမ်ရင်ခေါ်သွားပါရစေ
อ๋อเอ๊ะอภิเลยวันตาโลตวาโลมาตายกูจะไปกับญาณาจีเปียวพีพีชื่อกันนี่ถั่วตวาเกินไอ้งูยอดหมอท่านเองอ่ะผิดจองกองซินชินปะไลยาแกดีไปโลบ่ตายเองกาเนี่ยไอ้หลูอ่ะพยาธาปนาริโกมาปิดมายะเลยโลกเว้ยกูบอกได้ป่าวยาอะยิงก็เลยธาปนาริพอกแกกูเลยอะคู่ดีดูบ่รู้ผิดตัวตีเหมียวตัวล่ะมะละตะยิงสกาจาออมเมตตาก็ข้องขาย้ําไปอะตั้นไม่ตีไปแม้อะติญญาก็ตีตัวไปบ่าวดาแลตู้เพชรเนี่ยตู้คันหาไปดิอะรีโลบอกว่าโมชันเมงก็มีบารีบักกูเซ่ไปอเมเร่พี่โอตะคู่ขึ้นน้องสินี่บอกเลยตาบ่าวขึ้นน้องมูตาเงเรียปูเป็ดนี่ไอ้สีรีโกไอ้แม่มัดแต่จาเปาะแยกเก๋บ่ล่ะဟုတ်တယ်လေဘာဖြစ်လို့လဲဘာဖြစ်လို့အဲ့ဒီကိစ္စကိုပြောနေရလဲအခုသားအနေနဲ့အိမ်မက်ထဲကဇေယျပြက်တွေရှိရဲ့နေရာကိုရောက်ခဲ့ပြီဒီဟာဆရာကြီးပြောတာကတော့အဲ့ဒီဇေယျတွေကိုသားကိုယ်တိုင် OCB ပြုတ်ပြင်ရမယ်တဲ့ဟင်သားငငယ်လေးရှိတယ်ကမဖြစ်နိုင်ဘူးချင်းနေတော့ဖြစ်နိုင်ပါလေအဲ့ဒီဇေယျပြက်တွေမှာရှိနေကြတဲ့သူတွေကလည်းဒီကလေးကိုစောင့်မျှော်နေကြတယ်လို့ဇေယျပြက်တွေနဲ့ဆက်နွယ်နေတဲ့ပဋ္ဌာန်းဆက်တွေကလည်းဒီကလေးရဲ့ဥဆောင်မှုညှော်လိနေကြတယ်။ဒါတားသဘောဟာရောဘယ်လိုရှိလဲ။လုံးကြည့်နေတယ်ဖေ။ဆရာရီကလည်းကိစ္စအားလုံးပြီးရဲ့အထိအနားမှာနေပေးမယ်တဲ့။ဒါဆိုတားကရွာမှာမနေပဲဆရာတို့နဲ့ပြန်လိုက်သွားမှာလား။ဒါတော့အဖေတို့ခွင့်ပြုမှာပြန်လိုက်သွားမှာပါ။မိုးထမ်းမြေစကားကြောင့်ကိုကျော်ပိုင်ကဇနီးဖြစ်သူကိုစမ်းကြည့်လိုက်ပြီးရော။မိမကြီးငါတော့သားလေးကိုဒီတိုင်းမလွတ်ချင်ဘူးတောင်းကသဘောမတူဘူးလို့ပြောချင်တာလားသဘောမတူတာမဟုတ်ပါဘူးသားလေးတယောက်တည်းဆိုရင်စားရေးတောင်ရေးအဆင်မပြေဖြစ်နေမှာဆိုလို့ငါတို့လင်မယားပါလိုက်ရင်ကောင်းမလားလို့တိုင်ပင်ကြည့်လားရှင်ပြောရကြမစို့သားလေးလှုပ်ချင်တဲ့လို့ကိုကျမတို့ကဘေးကနေပံ့ပိုးလို့ရတာပေါ့ဒါနဲ့အခုသွားမယ့်နေရာအရန်ကောင်းလိုက်မကောင်းပါဘူးဗျာစေအီပြက်ဒီနာမှာမြို့တစ်မြို့လည်းရှိပါသေးတယ်ဒါပြင်အထုပ်ပိုးတွေပြင်ထားလိုက်တော့မိမရေအချက်ချင်းကြီးလားဆရာတို့ကဘယ်နေသွားမယ်ဆိုတော့ပြောသေးဘူးလေတို့တို့ကမိမတွေရဲ့ခွင့်ပြုချက်အရနဲ့ပြန်သွားကြမှာပါဒီကိစ္စအောင်မြင်ဖို့အတွက်ကာယကံရှင်ကိုယ်တိုင်စွမ်းဆောင်ရမယ့်အရာတွေအများကြီးရှိရနော်ကျွန်တော်လုပ်နိုင်မယ်လို့ယုံကြည်ပါတယ်မိုးတမ်းမြေစကားကြောင့်အောင်မြတ်တာကသဘောကျစွာပြောလိုက်ပြီးတော့မိမတွေလည်းသဘောတူပြီဆိုတော့မနှက်ဖြန်မနှက်ခီးစားထွက်ကြတာပေါ့ဟုတ်ကဲ့ဆရာကျွန်တော်တို့လည်းလိုအပ်တာတွေထုတ်ပို့ထားလိုက်ပါမယ်ကိုကျော်ပိုင်နဲ့မလတိုင်းရင်ကတက်ကြွစွာနဲ့လိုအပ်တဲ့ပစ္စည်းတွေကိုညရင်းချင်းသိမ်းဆီထုတ်ပို့ခဲ့ကြတယ်မနက်မိုးလင်းတာနဲ့ညတဲ့ကအသင့်ပြင်ထားတဲ့ပစ္စည်းတွေကိုယူပြီးဈေးရီပြတ်တွေရှိအောင်ရွှေဘော်ကျုံးမြို့စီကိုထွက်လာခဲ့ကြပါတယ်ဂါဒဒန်လေးဒဒန်နဲ့ခရီးဆက်ပြီးချိန်မှာတော့ရွှေဘော်ကျုံးမြို့ကိုရောက်လာခဲ့ပြီးရှေးဦးစွာဦးဝံကြီးနေကိုသွားကနှုတ်ဆက်ခဲ့ကြတယ်ပြီးတော့မှဇေယျပြည့်ရှိရာဘက်ကိုထွက်လာပြီးတင့်တော်တဲ့နေရာတစ်ခုမှာတဲထိုးကနေခဲ့ကြတယ်။ဦးဝံကြီးနဲ့ရွှေဘော်ကျုံးမြို့သူမြို့သားအချို့ကလည်းဇေယျပြည့်တွေကိုပြန်လဲပြင်ဆင်မယ်ဆိုတဲ့သတင်းကိုကြားပြီးမဲ့ချဲချဲဝဝမလောက်ကြသေးပဲတကယ်ရောလုံနိုင်ပါမလားဆိုတဲ့မျက်လုံးနေနဲ့အခြေအနေကိုစောင့်ကြည့်နေခဲ့ကြတယ်။အောင်မြတ်သားကဇေယျပြည့်တွေရှိတဲ့နေရာကိုခြေချပြီးဆိုတာနဲ့ပါလာတဲ့လူတွေအားလုံးကိုယောဂီဝတ်ခိုင်းပြီးတတလို့သာစားသေးခဲ့တယ်ဒီလိုနဲ့သုံးရက်မြောက်နေ့မှာတော့မိုးထမ်းမြင့်အိပ်ပျော်နေတဲ့ချိန်တဲဘော်ကိုတက်လာတဲ့ခြေတံတစ်ခုကိုကြားလိုက်ရတယ်ဘာလို့လဲအမေတို့လားအဲ့လိုဆိုပြီးလှမ်းမေးလိုက်ပေမဲ့ဘာတမှမထွက်တဲ့အတွက်အိယာဘေးမှာရှိတဲ့ဖျောင်းနိုင်တဲ့မိကျေကိုယူပြီးထွန်းဖို့အလုပ်မိမထွန်းနဲ့ငါ့ကိုတွေးရင်တွေးပြတ်သွားလိမ့်မယ်အဲ့လိုဆိုတဲ့အတန်အောကိုသာကြားလိုက်ရတယ်။မိုးထမ်းမြင့်ကအောင်မြတ်တာတို့နဲ့အတူတူနေပေမဲ့ဒီနေ့မှာတော့နေသိမ့်မကောင်းလို့တယောက်တည်းအိတ်နေတဲ့အချိန်အခုလိုကြားလိုက်ကြကြောင့်တသိမ့်ဝင်းကြီးနေထသွားပြီးတော့သင်ရဘယ်သူလဲ။ဘာလို့တဲဘော်ကိုတက်လာရလဲ။ငါအနေကိုစကားပြောနေတာကြာပြီ။ကိုစရာတွေရှိနေလို့မလား။ညာဇေဒီပြက်တွေကိုပြန်ပြုတ်ပြန်မသေးကြလား။
among the Rema, Yin Tanier, Louis Meme Sigani, Cholari is the Kaja, Motem Yinga, Masai Matuabe. These are a poor, took my Loma. La Quinti, Lady Niago de Ada, Pona of Louis, not on these yam. A tanga touching Martin Dorada, Motem Media, and Engage, I'll say, when I'm here. Niamadule, Gauna Loma, go follow Tarsi Niade. Mamadusurani Tibomano. Nailonia go Yatanga Yapo, the Tilavia. Louye Mamejiga, Chogaka Atane, Piobi, Devogani, Wongane Kochaga, Sadi Piadi and Nabago, Pietra Pahidi. Mota Mile Kulo Maton Buramo, Chibiala Piari, Isabi, Josiga, Tangane, Wailana Jao, Payana Migo, Tommy, Noto, Tiny Etching, Desi go Pianare, Chidango, Tatana Yari. ဒီကောင်လေးအခုဒီမှာအိတ်သေးဘူးလားတဲရှိရောင်နေတမ်းမရဲ့မောင်ကောင်းရဲ့အတန်ကိုကြားမှာမိုးထမင်းတယောက်တပ်ပြင်းချနိုင်ရဲ့အဲအဲ့ကိုပြောလို့ဆရာမေးဖို့သာတမျိုးကြီးပဲငါတို့မရှိရင်ပြပေးခဲ့ရတယ်။အမြတ်သားကမျက်မှောင်ကြုံပြီးမေးလိုက်တော့မိုးထမင်းကတောင်းရင်နေတဲ့အတန်နဲ့ဆရာတို့မရောက်ခင်မင်းနဲ့ပိုင်တော့ကတဲဘော်ကိုအရှိန်မဲတစ်ခုတက်လာပြီ စဲလို့ရင်သူ့အကြောင်းသိစရာမယ်လို့လာပြောသွားတယ်။လာပြောတဲ့သူကလူလားနာနာဘဝလား။လူတော့မဟုတ်တာဘူးထင်တာပဲ။ဒါဆိုငါတို့ထင်တဲ့အတိုင်းဖြစ်နေပြီပဲ။အောင်မြတ်သားကမောင်ကောင်းနဲ့ခွန်လာကိုကြည့်ပြီးပြောလိုက်တော့မိုးထမင်းကဘာမှနားမလဲတဲ့ဟန်နဲ့ဆရာတို့သိနေရလား။အစားတော့အသေးချာမသိပါဘူး။ ခုမှတည်သွားတယ်။တဲဘုတ်ကိုဓာရဲသူကဘာသူလဲဆရာ။ကောင်းမှုလုပ်တာမှကြိုက်တယ်။နာနာဘဝတကောင်လိုပဲတည်ချပါ။မင်းအနေနဲ့လည်းထီးတော်တင်ဖို့အတွက်စောင့်ထင်းရမယ်အကျင့်တည်လာတွေကိုမပြည့်ရင်းအောင်ထိန်းဖို့တို့။ဘာလို့ဆိုတော့ရှေ့ဆက်ဒီချက်ပူချန်တဲ့အဖြစ်တွေဝင်လာနိုင်တယ်။ကျွန်တော်ကဆရာတို့ပြောလို့ထိန်းပါတယ်။ဒါပေမဲ့ကျွန်တော်မှထီးတော်တင်ဖို့ငွေတပြားတစ်ချက်မှမရှိသေးဘူး။မိုးတ
အဲ့ဒီကိစ္စတွေးမိနေ။အဲ့လိုအဘိစကားပြောနေတဲ့အချိန်ကိုကျော်ပိုင်တို့နေတဲ့တဲဘက်ကနေစူးစူးဝါးဝါအော်ရဲတံကိုကြားလိုက်ရပါရဲ့။မောင်ကောင်ကိုမတဲမှာဘာဖြစ်လဲမသိဘူး။တွားကြည့်လား။အောင်မြသာစကားကြောင့်မောင်ကောင်ကကိုကျော်ပိုင်တို့တဲဘက်ကိုထွက်သွားခဲ့လိုက်တယ်။ကိုကျော်ပိုင်ဘာဖြစ်လာလဲဗျာ။ဆရာလာအတော်ပဲဗျာ။ခုနကကျုပ်တို့အိတ်နေတဲ့အချိန်တဲဘက်ကိုလူတယောက်တက်လာပြီးလဲပင်လာညစ်လို့ဗျာ။ဟင်လူဆိုတာတေးကြလို့လားတေးကြတယ်ဗျလူမလူစစ်လယ်မင်းလာနေလို့သူ့မျက်နှာကိုရိုက်ချလိုက်ကြအော်ပြီးထွက်ပြီးသွားတယ်ကျုပ်တို့ကအဖက်ဘက်ကနေစမ်းနေပြီချင်းနေစိတ်မပေါ်နေစရာကျွန်တော်သတိထားပြီးအိပ်ပါမယ်ကိုကြပိုင်ကစိတ်မပူဘူးအချက်ချက်ပြောနေရာကြောင့်မောင်ကောင်းနဲ့တဲဘော်ကနေစင်းကပြန်လာခဲ့လိုက်တယ်စရာကိုကြပိုင်တို့တဲဘော်ကိုလူတယောက်တက်လာပြီလေပဲလာနေတယ်ပြောတယ်ဒီအနီးနားမှာလူမမနေတာဘလုံးလို့ဖြစ်နိုင်မလဲလူတယောက်ရှိနေပါတယ်ဆရာအတန်းကအောက်ခြေလိုင်ကောင်းပါတဲ့ဇေဒီပြက်ဘေးကနေထွက်လာတာကြောင့်လှဲ့ကြည့်လိုက်တော့ခွာလန်ကျဲနေတဲ့အဝတ်စားကိုဝတ်ဆင်ထားတဲ့လူတယောက်ထွက်လာခဲ့တယ်သင်ဘယ်သူပါလဲကျုပ်ကဒီဇေဒီပြက်မှာနေတယ်မောင်ရွှေသင်းပါသင်ဘာပြောစရာများရှိလို့လဲခဏကဖြစ်တဲ့ကိစ္စရဲ့တရားခံကိုဆရာတို့ကောင်းကောင်းကြီးသိနေပါတယ်။တို့တို့သိရသူဟုတ်လား။ဘယ်သူများလဲဆိုတာပြောပါဦး။ဆရာတို့ ਨੇ ပညာချင်းပြိုင်လို့ရှုံးနေခဲ့တဲ့သူဟာဒီရက်ကနေဘဲမှမသွားရသေးပါဘူး။ညဘက်တည်းဆိုတိတ်ကိုင်းကြောက်တစ်ချောင်းနဲ့တွေ့ရစေဒီအောက်ခြေကိုလိုက်ထူးနေရလဲမြင်ရပါတယ်။ဒီလူကအသီးစိတ်ကင်းမဲ့နေပြီမလား။အသေးစိတ်ကင်းမဲ့နေပေမဲ့သူ့ရဲ့စိတ်ဆွဲရရှိနေသေးတာကြောင့်အခုလိုပြုတ်မှုနေရလို့ထင်တယ်။ဒါဆိုရင်ဘိုးဘတဲဘော်တက်ပြီးလဲပင်းနေတာသူ့ပေါ့။ဟုတ်ပါရဲ့ဆရာ။အဲ့လိုဆိုရင်ဒီကောင်လေးရှိရဲ့တဲဘော်တက်ပြီးချင်းချောက်တာကရောဘာတူလဲ။ဒီစီဒီနီးဝိုင်မှာဖျားတန်တရားတန်မကြားခြင်းနဲ့ပုံကိုယ်ကြီးအများကြီးရှိရဲ့ဆရာ။သူတို့တွေကတယောက်တော့ဖြစ်မယ်လို့ထင်တယ်။မောင်ရွှေသင်းကစကားပြောနေရင်
kita yalla bi mo cha mi go lan ji ga sia ro yi ga a yin bwa ga pon san ne tait chu la mi chana lo a lo di ku do yi pi mya wan wo kun ji pe ba me lo pyo bi a ma lo ji so ne ye zai di pyat di bat go lan nyu thu pya ye a ri a ma lo de ma sia ro yi go saung ni ja de tu a mya yi be shi tu ro wa a na la ji me me di ya sia ro ye a shin wa chaung la mya u phit ni da အမြတ်သားလေးမောင်ရွှေတင်လက်ညှိုးထိုးပြရတဲ့ဘက်ကိုကြည့်လိုက်တော့အမောင်လူထဲမှာရွေးရှားသွားလာနေကြတဲ့အရှိန်မဲမဲတွေကိုမြင်တွေ့လိုက်ရတယ်။သူတို့မျောလင့်နေတဲ့နေရာမှာမကြခင်ရောက်လာပါမယ်လို့ပြောပြီးပါ။ဒါတော့ဟာဒီစီဒီပြတ်ဒီမှာနေထိုင်နေသူဖြစ်လို့မကောင်းတဲ့အရာတွေမဖြစ်ရကိုကြီးပေးကြဖို့လေတိုက်တွန်းပြစေ။ဆရာတို့ခွင့်ပြုမယ်ဆိုရင်ဆရာတို့ဤနေထိုင်တဲ့ပတ်ဝန်းကျင်မှာကျွ
ကျွန်တော်ကဆရာတို့လမ်းညွှန်တဲ့အတိုင်းနေမှာမို့တင့်တော်သူတို့စီမံပေးပါ။ကောင်းပြီလေ။မောင်ရွှေသင်းတို့အနေနဲ့ကူညီပေးရမှာကဒီနေရာနဲ့ပထန်းဆက်ရှိတဲ့သူတွေကိုအိမ်ဘက်ကနေပဲဖြစ်ဖြစ်တခြားလုံဆောင်လို့ရတဲ့နည်းငယ်ဖြစ်ဖြစ်အတိပေးပါ။ဒီလူကရွှေဘော်ကျုံမြို့ပေါ်မှာအထူးခြားဆုံးနဲ့အစီအကားဆုံးအလူပဲဖြစ်လာပါလိမ့်မယ်။အောင်မြင်တာစကားကြောင့်မောင်ရွှေသင်းကခေါင်းငိတ်ပြပြီးတော့ကျွန်တော်လည်းဖိုးသူတို့ကြီးနဲ့တိုင်ပင်ပြီးလှုပ်တိုင်သမျှလှုပ်ထားလိုက်ပါမယ်။အဲဒီလိုပြောကဇေဒီပြက်အထဲကိုဝင်ရောက်ပျောက်ကွယ်သွားခဲ့တယ်။အောင်မြတ်သားတို့လည်းမောင်ရွှေသင်းပျောက်သွားတာနဲ့တဲစီကိုပြန်လာခဲ့ပြီးမုတ်ထံမြင့်အတွက်အဆောင်လက်ဖွဲ့တစ်ခုလှုပ်ကလယ်ဘင်းမှာဆွဲထားစေခဲ့ပါရဲ့။နောက်ရက်တွင်မှတော့ဘုရားငုတ်တို့အနောက်မှာရှိတဲ့တောဆက်ကနေထွက်လာတတ်တဲ့အယူတယောက်ကိုအောင်မြတ်သားတို့မြင်တွေ့လာရတယ်။မောင်တန်နေကပူပြင်းနေတဲ့နေကင်းကြီးမှာကိုဝံကြီးတယောက်ဟင်းသီးဟင်းရဲ့အစီလိုက်ပိုက်ပြီးတော့ရောက်ချလာတယ်။ကိုဝံကြီးပါလား။ဒီလိုတမင်လာလားဗျာ။ဟုတ်တယ်ဆရာလေးရဲ့တုတ်ချန်နေရထွက်တဲ့ဟင်းသီးဟင်းရဲ့အချို့လာပို့တာ။ဒါနဲ့ပြောစရာရှိသေးတယ်။ဘာများလဲကိုဝံကြီး။ဆရာလေးတို့ဥစားပြီးဈေးကြီးတွေကိုထီးတော်တင်မယ်လို့ကြားတော့မြို့ပေါ်ကလူတွေကလည်းသူတို့လည်းနိုင်တော့ပါဝင်ကြမယ်ဆိုပြီးလမ်းကြီးပြင်မှာမန်တပ်တွေထိုးပြီးတော့အလူခံနေကြတယ်ဟင်းအလူဆိုတော့ဝမ်းသာစရာပေါ့ဗျာဒီထက်ဝမ်းသာစရာကောင်းတာကမက်ဖျားစားပြီးညနေဆောင်တာနဲ့ဈေးဒီပြက်တွေမှာလှုပ်အားကြာလာပြီးမဲ့သူလာကြလိမ့်မယ်အရင်ကဒီလိုမလာရဲကြတဲ့သူတွေကဘလို့ဖြစ်ပြီးတော့အခုတို့စိတ်အားတန်တန်သွားကြတယ်တကယ်တော့ကျုပ်တို့မျိုးကလူတွေအနေနဲ့ဦးစီဦးဆောင်ပြုမဲ့သူလူတွေဟာဆရာလေးတို့ကအခုလိုလှုပ်ပြတော့မြို့ကန်ဖြစ်တဲ့ကျုပ်တို့ကလည်းအချောင်လေးလိုဘယ်ရတော့မလဲဗျာ။ကြားရတဲ့တဲ့ကဝမ်းသာစရာပဲဗျာ။မြို့ကန်တွေကလည်းနိုင်တဲ့ဘက်ကကူညီကြသလိုကျုပ်တို့ဘက်ကလည်းနိုင်တဲ့ဘက်ကအားထည့်ပေးရမှာပေါ့။ဈေးရီချီးတင်တဲ့အခါသူ့ကိုရှေ့သုံးပါထားနော်ဆရာလေး။ကိုဝန်ကြီးစကားကြောင့်အောင်မြတ်တာကသဘောကျစွာရှင်းမောလိုက်ပါတော့ရင်ရွှေဘော်ကျုံမြို့သူမြို့သားတွေအနေနဲ့နှစ်ပေါင်းများစွာစောင့်ဆိုင်ခဲ့တဲ့ထီးတော်တင်ပွဲအတွက်နိုင်တဲ့ဘက်ကအစွမ်းကုန်အားထက်ပေးကြသလိုအောင်မြတ်သားတို့ကလည်းအတိတ်ထံဝင်ချင်းတီလာဆောက်တည်ခြင်းများကိုလှုပ်ဆောင်ခဲ့ကြရင်းဒီလိုနဲ့တလားလောက်ကြာတဲ့အချိန်မှာတော့ဇင်းညံရှောင်နေတဲ့အချိန်စပယ်ပန်းရနတ်ကကြံလိုက်စွာထွက်ပေါ်လာခဲ့သလိုခပ်ဖဖရှောင်နေလာတဲ့ခြေတံကိုကြားလိုက်ရတာကြောင့်လှည့်ကြည့်လိုက်တော့၎င်းလုံးစပယ်ပန်းကြီးတီကုန်းပန်ဆင်ထားတဲ့မိမတယောက်ကိုမြင်တွေ့လိုက်ရတယ်။ဆရာကျမကိုဖမ်းမိပါရဲ့လား။အင်မတန်မှချောမောလှပတဲ့မိန်းကလေးကလက်အုပ်ချီပြီးယိုကျိုးစွာမေးလိုက်တဲ့စကားကြောင့်အောင်မြတ်သားကတည်ငြိမ်တဲ့လေးစားနဲ့ညပန်းတွေကိုကြုံမှတ်မိပါရဲ့ဗျာ။ဆရာတို့စားရောက်တဲ့အချိန်မှာလာမတွေ့နိုင်တာကရခင်ကျူးလွန်ခဲ့တဲ့အပြစ်တွေကိုစီးကြောတဲ့အနေနဲ့အထိတ်ချန်ဝင်နေလို့ပါ။အခုရောအထိတ်ချန်အောင်မြင်သွားပြီလား။အောင်မြင်ခဲ့ပါရဲ့ဆရာဆရာတို့အနေနဲ့ဒီဇေရီကိုအသစ်ပြန်လဲမုံမှန်မယ်ဆိုတဲ့သတင်းလဲကြားရတာကြောင့်ကျမပိုင်ဆိုင်တဲ့ပစ္စည်းတွေအချို့ကိုဌာပနာလာထည့်တာပါဆရာတာရုတာရုတာရုတင်းရဲ့မုံမြတ်တဲ့စိတ်ဓာတ်ကိုကျုပ်တာရုချင်းချင်းခေါ်ပါတယ်ဒီတော်တင်ပဲကြရင်လဲတင်းအတွက်ရေစက်ကွက်ပြီးတဲ့ထားပေးပါမယ်အောင်မြတ်တာစကားကြတော့မြပန်းတွေကကြည်နူးစွာနဲ့တထောင်စိတ်ကဝင့်စင်ထားတဲ့လက်ကောက်ကိုချွတ်ကလှူဒန်းပြီးအမောင်သူတဲ့ဝင်ရောက်က
ดูที่อันนี้มาเราพอดูว่าที่วายมาเยาว์ลาบีสิ่งที่เป็นคือยังเอาใจมาเมียวเนี่ยทารีไปเชื่อแม่ประเดี๋ยวมีอะไรกูถ้าปน้าจะลาอย่างลูกแดงไปกันเลยอาเมียตาเลยยาสีทารีถ้าปน้าเป็นสีไปกูเมียวกันลูกจีบเล็กเท่กูสิ่งนี้ตะกวาดอับบีเทนี่สาวสาวสีเข้ามาเลยเมียวมีเมียวพารีกันเลยแล้วก็มาเอาสิ่งนี้ยังสิ่งนี้มาเปลี่ยนเลยเปลี่ยนโมเมนต์จริงสุดเลยอ่ะเพื่อกูเพื่อสีหายาสีทารีลูกเมียเนี่ย แต่ชาวจับนาเป็นสีเวกูสันนิษฐานมาแทนเดินทางเต็มชาวเวกจะวารีอยากเห็นอาไม้ที่อารีเนี่ยชอบปานีเนี่ยแล้วก็มาเอาสีประวังกันเลยเมียวดูเมียวตาเรียเล่าอาจารย์จะแต่งเส้นลากันไปเนี่ยสีประทัดจะลากันไปทีหลังเนี่ยอาลาเล่าจารีเฉยมาโรสีดีเชโกฮินโนกาซีทุยลาบีเทียนี่อุบลยูกังกังลูดิอันเนี่ยเล่าธรรมะอยากต้องเสียแล้วเส้นลากู มีนายอะไรเอาไว้ซาตันนั่นเป็นเอาไว้ซาลาเรลูกฮะเอาเมียตาเชโกแจ้งเวลาไปวันนั้นเรียนนั่นช้าหนิเสียจะโน่พมีไปยังไงรีลูกจะอะไรก็จะตีชาตีไรจ้ะเช็คเองอ่ะสวีบอลจมอยู่มาจ้าวยันซาตาวเขียร์เร่มองจีนพี่นี่ละกูมีนายอะไรเนี่ยมองจีนเหรอล่ะเขาถามว่าเสียเอ๋จะโน่มองจีนเลยคู่ลูกจะรอเลย แม่ต้องแม่ไม่รู้เสียงอะไรต้องแม่ไม่รู้จะโน้แม่ไม่รู้ไหมมองเจนี่เอาเมียตาลูกสกัดพี่องค์นี่เช่มองกางคนละเนี่ยโม่ใช่ไม่รู้ยาวลากันเสียรู้จะโน้แม่ไม่รู้เฮ้ไม่เอาอายุมองเจนเบาละเขาด่าว่าเสียเอ๋อายุมองเจนเลยจ้ะมองกางเนี่ยคนละรู้เลยมองเจนก็ไปพักกันนู้นเสียลายไปอยู่ไปรู้นู้นยาวละร้านเนี่ยมองเจน เราไปเราตัวมารีเลยมีอายุอ่ะทีนี้ก็จะน้าบอยจะได้ทำเช่นนั้นแค่ไหนเนี่ยเหรอลงเงินแล้วก็อุ้มเงินเนี่ยเยอะมากสุดเนาะเสียรู้สามีสี่ดีกว่าเปลี่ยนเปลี่ยนเยอะสุดอ่ะตีละยังไงอันนี้จะโน้เลยนายจะเล่ากูยิ้มให้สุดไปเราตัวมารีเข้าเงี้ยถ้าเราตัวมาเก่าจังกูมีอุ้มเงินตัวเป็นยังยอดเรามาบ้านเช่าเราเสียรู้เรื่องสิบปีมาละมองจีนสกัดจัง กูมีอุปยงยังไหลไปอยู่เสียรู้เลยว่าด่าสิเชื่อวิ่งกับใครมาจะรู้เสียก็เสียงเปลี่ยนไปยังที่ที่มาในอุปยงท่าไว้ที่รู้สิรู้เลยเส้นเส้นหาบ่ยะในอุทัยบุกเราเลือดเดียร์มาคู่รู้เตะทุบหนีจ้าบ่จะรู้ว่าจะทำอยู่อะไรมาสาเหตุที่บีเล่าเล่าพูดมาบ่ในอุทัยบุกเราเส้นบ่เนี่ยอาเมียตาเล่าเล่ามาไว้ก่อนในไทยเนี่ยเช่นตรีไทยไม่เชื่อเรื่องเปลี่ยนไปเนี่ยชาบีเก็บไว้มองจีนก็ช่วยบอกจมอยู่มาจะไปแค่ในท่าบี นี่ยาชาบีเก็บไว้มองจีนก็ช่วยบอกจมอยู่มาจะไปแค่ในท่าบีเปลี่ยนไปเนี่ยเสียงเรื่องก็สาดเต็มหมดมาปีกันเลยอะไรน่าไปมาหรอเอาเมียตาลูกเอาไปจีจ้ากันสองแยกเข้าไปแล้วจะลงเรื่องก็รอเมียกันลูดูเรียบอันนี้น่ามาเสียลูกเสียงนี่ก็ตียาวแต่ละตัวนี้ปีกันจ้าเองกระซ่าจะจ้าเนี่ยเจ้าลงปอลาร์เสียงวิจารเจ้าวิญญาณนี่ก็นี่ลายอ่ะพูมีอาจารย์พี่อาบุรีก็กระซ่าจะจ้าเนี่ย เนี่ยพี่อะไรเก็บไว้ชูจารอเลยไอ้แม่ยาลายอ่ะพูมีอาราชิดลูกชูจารอเลยจะเส้นสกัดจะเส้นอะไรลายอ่ะพูมีอาเกจาวารีไอ้เจ้าสิริอาลงกูเดี๋ยวเปลี่ยนปีจีมาหรอที่แม่มาชาร์เรพี่ยาดูกูช่วยบอกจมอยู่มาเสียบ้าเก็บไว้ใช่เลยใช่เลยยาตะกงเชนอ่อนคนนี้เนี่ยอ้วนจีเอ็นจ้าเอาเมียตาเจ็บเป็นกูชั่วลาบีอ่ะ อุ้มเงินจีบ้าปามีอาพี่เลวเลยเปล่าเสียท่าจีบีบ้าโอ้ยนี่อ่ะเสรีมาเลวาลาบีใจที่เรื่องอารมณ์มือเอ่ออันนี้รู้เปล่าอืมอารมณ์พี่นี่อะไรอารมณ์บ่เป็นไหมตัวเป็นมีอาพี่นี่จ้าเลยแต่ช่วงสุดเตะยาวไปมุดลงมือแม่พี่นี่จ้าเลยเสียอาเมียตาเลยอุ้มเงินจีสกัดจ้ามองกางเนี่ยคนละรูปก็ข้อกันเช็คเช็คแม่มีอะไรก็ไล่ล่าเกจ้าเลย มีอะไรอยากดูอาจารย์ได้เจ้าเนี่ยเองจะเอามาอารมณ์ก็สุขใจมีเปลี่ยนบ้างก็น่าเสียดีมาเวไนเอาแต่เองลงก็สีตาเนี่ยเช่นอีสุรีอาจารย์ได้ดูลุงเอ็ดชูท่ากูบาลีอ๋อมีบางเรื่องส่วนหนึ่งจีอนาคตพูดเล่าจ่ออาเมียตาก็เลิกกับพี่อารมณ์น่าสนใจมากคลิปวิบ้าพิเศษมากไอ้ลูกพี่ก็อนาคตตัวเองเต้นว่าไม่ถูกเลย
คลีริโอบ้าจังปูแกนเล่าเชี่ยนี่เลยสิวะเล่าเพื่อนซะอะไรล่ะไม่เปลี่ยนอะไรไปไหมปูแกนี่ยังตัวเองก็บ้ามาพี่เป้งงูมีใจงูนี่ยาจ้าวตอนเห็นงูเปียชาเยี่ยพี่ก็เลือกใช้กูเล่นอยู่เนี่ยเต้าเท่าไหร่ดีโอ้ไม่ได้ปูเลยปูน่าจีเลยปูเลยส่วนใหญ่ไม่เอากูเป้งแต่เนาะบ้าจังคลีริโอเว้ยอยากปูแกนี่จ้าวเลยสบายใจเลยเต้ายาละวะ สบายสุดละไม่ดูเลยตัวเป็นมาเนี่ยตัวเสียดีเดียดเดียบแบบทำไม่มาเนี่ยมาเลยตัวคลีริโอบาลูดีลูกเขาอย่างไม่ได้พี่จ้ะสบายยาเสียดีเลยเต็มไปหมดมันเนี่ยตาบ้าพยายามแต่ยาแต่ใจถ้าในจีวิตเรามาสู้เรื่อยจนจีบไว้ก็ไม่เชื่อนี่ไม่รู้เนี่ยน่าเสียบมาทำไม นี่รู้ว่าตู้เปลี่ยนอะไรแล้วเสียนะแล้วเราไม่เอาเสียจะดูว่าตู้ไปเนี่ยเท่าไหร่โคกันนี่เนี่ยตู้เปลี่ยนแล้วตู้ขายหน้ามันเลยนี่จะไม่ใช่หรอมองเท่าเดาแค่ยาวไปตู้เล่ามาเนี่ยจะไปเท่าไหร่จะมีหวานเสียจะจ้าเราไม่ตีบ้างที่เขาดูสู้ตานี่ว่าละไม่รู้ยอตู้เล่ามาเนี่ยจริงดีละไม่ได้จะเอาเสีย นี่จะมาชิลโคกันนี่อาบีไหมนี่บุนี่อาชีตุสียานี่ทั้งหลายจะมาดูมีอะไรสิบ้างเอ้ยเฮ้ยคุณยาสาบีเต็นโอเนบุซีรีเอปรามุเนมันนี่อาลูบีไหมถ้าจะคลีริโกเรกันนี่คุชเชจิงควาบีเอเชียแล้วมาสร้างนี่จ้ะอาเมียตาอเมย์ปีไรเจสวยไหมโมยูนี่จ้าเรลุงเอริกาลูกาฮันไตเปียนเพียตัวบีปะวินเจงโกทุสันเนมยาลูนี่เนี่ยไลจิเนกิจารี คนนั้นเองมาเก่าอ่ะตัวอาลูกก็ใช้ไม่ได้เลยพี่น้องเรามาสร้างนี่จารีตัวเองก็เพราะว่าเนี่ยเขาทำแล้วทำมาจากยังไงล่ะเนี่ยโอเคป่ะเจ้าจันทร์เราติดตาเขาได้ไหมอาเมียตาเลี้ยงเดียวกันอยู่เองก็เส้นผมเปียกปีอันเนี่ยแทนไม่ใช่ยาบ้าก็เตรียมเช็ดชั้นนะแค่ไรป่ะเองน่าอย่างก็ไม่ยากยากจังเลยยามุปังเวียนจะคุยลงก็กางส่วนมีจุดนี้ยาตัว จะเป็นเนี่ยทีดีจีพี่นี่เนี่ยนี่ชั่วแทนไม่จีก็ตั้งสี่ตะกอนไม่ใจแค่นี้ละทีดีจีที่ชี้นี่แค่ไหนอเมริกาก็แทนไม่กูว่าเรื่องอะไรก็ยาวดอกเสียกูสมัติตัวไปพ่อกูไม่จีก็ที่เป็นมันนี่ใช่เนี่ยมีอะไรมีอะไรพูดกูเรื่องนี้เนี่ยจู่ๆลูกสาวเนี่ยเกิดสาวกูทำไมมันเอาเสียกูเนี่ยจะยากแค่ไหนไอ้ลูกพี่อะไรจะส่วนไหมทำไมบอกกันเลยแล้วที่สำคัญสุดเนี่ย ท่านที่เจ้าดีจ้าเสียงลากเกี่ยวไปกางกางมุมมุมพี่อันนี้อ่ะกูคุ้นรู้พี่มูเรศหรอหน้าดีเนี่ยแต่ยังสามารถรู้อ่ะอเมริกาก็สูชาร์มีเรื่องเนี่ยแทนไม่บอกกูไม่จีบไม่สานายเดียกูแทนไปอันนี้นามาช่างเลยจะส่วนไหมแทนยุติการเลี้ยมใจไปแต่เพียงเนี่ยเล่าเช้าลาบีอ่ะเจ้าเนี่ยจะเอาเหตุอะไรเจ้าลากเกี่ยวไป มาจากเกมาเวทแทนไม่บอกกันเลยอเมริกันเนี่ยทุเรศว่าเปล่าเนี่ยลูโดโลมียาลูโลอาการอาการเจ็บเส้นหลังเหยียบีเนี่ยที่เนี่ยตั้งแต่เล่ากว่ามาเนี่ยนี่แค่ไหนสุภาษิตอะไรนะเอ้สุภาษิตอะไรกว่าลีตาก็มาเชิญลูน่าจะเอาเมียตาก็มีที่กูพนันเนี่ยเป้าชาลายาแทนไม่มาจ่ายแกนี่เนี่ยกองก็มีที่บอกกูไปกันเนี่ยเป้าชาลายาเลยไม่พอลูกเลวอาจารย์นะเบียคลีริโก เท่าไรใครนะทำมาใจบุตีนี้มาบ้ามาทำอะไรจ้าเนี่ยถ้าตัวจ้างานรู้ว่าเลยกูจู้จวนเจ้าเนี่ยจะคุ้มมาไม่ใช่วันนี้อาจจะวารีจะเล่าบางสิ่งส่วนใหญ่เล่าไปเนี่ยเจ้าไม่รู้ไม่จุดเนี่ยได้ก่อนฮะเป็นที่ไหนมาเลยเอาตีฮาลามคนเนี่ยมาตีจริงงานนี้ยังงานนี้ตัวจ้าเนี่ยตัวอากูตัวจีเหรอไหม ไม่อะเชื่อเลยจะมาไม่เข้าได้จ้าไม่เนี่ยแต่งงานกูเลยพี่อาบีอามาบ่อเมริกาก็ขับยองยองเนี่ยพี่อาบีนักแข่งเราอยู่เยอะอยู่หลายอย่างตอนนี้นี่กูเลยจ้างจ้าเมียลงเดียวเนี่ยดูด้วยที่อยากพากันเนี่ยปล่อยแกมาเลยไม่ไม่ได้แค่มาละสบายอะไรจะเชื่อถือจะกูก็รักเสียละเข้าไปที่ก็งาเต็มละเอามาชี้นี่เนี่ยตัวมาเข้า ในใบบอกว่าสภาพกูมีเจ้าหนี้เนี่ยแรงจีบีมาที่เขาเนี่ยเลือดตัวเดาเขาเนี่ยเสียไม่ใช่ว่าเลยเสีย
พ่อแม่มาเลี้ยงมาแล้วเราไม่รู้ว่าไหนบ้างก็เอาเมียตากับยูยูจูจูพี่น้องนี่ละกูมีเนี่ยสุภาพอ่ะตาเรียดเสียเสียโตเนี่ยที่จังเลยนี่แกเนี่ยเต้นได้ไหมก็เสียดีเปียดีเปียดเอามันนี่ตัดเด็ดเปียดเราว่าจะน่าเบียร์ลุงเอวิวน่าเชื่อแกจานี้มาก็ดีไหมเจ้ากูร้องเสียดีไม่บอกสักแล้วแค่ดีเลย เจ้าจะไปยังไงพี่ยามุจวะเสียวตั้งมาบ้านเลยที่เขาเลยน้องน้าคู่เดิมมาเล่าอย่างเสียวใช่ไหมเสือมาไปบ้านเลยเฮ้ยก็เสือวะน่าจะในวันลูราจีแต่เจ้าเสือพ่อก็ต้องยิงเนี่ยน่ากันละกันยังพวกก็พ่อเบียวไปเจ้าก็หนีสวยกันก็เช้าไปเนี่ยสวยผู้บาลีอยู่ถ้าเจ้าบ้าบีน้องน้ามาลีมาจากมาเล่าเยอะหรอวะที่เขาขึ้นลูกไปบ้าง ขึ้นรถไปยังไม่好了，第一个个，都不那个，没搞么点呢，没米路呢，毛几块么西湖吧？那天我今妈嘞，老娃人家生啊生啊，也吃了呀，手帕的个，前面要么包你一打来家团嘞。这老子都来买套房，前面一把嘞。下路个，老娘不偷嘛，不闹些啊子了吧？第二天晚上嘞。 就都在俺娘家吃一杯吧，干嘛呗？今天买个咖啡，俺娘家陪我妈吃的喽。等俺到了嘞，就是为俺娘家陪我妈。说话嘞，二月嘛，俺娘家也是嘛，煮汤干，一件件看看，倒满碗里哦。爹妈我弟弟说，老老弟弟我偏心的，就来的茶叶给啥人，老幺我妈了，他老娘多来把买路，表皮哦。 前面要干的，这哪给来的？这个边要的毛刚困难的，没前面的没一点呗，少你家那个棉花样的，不对嘞，你要查查身边了，身边把人家，不是说一个把那的包裹里头，顶多人家身边背包的，嗯，前来老家那边，哪里来讲？那边家也留下来讲的，好个讲，假设这老人哪里帮？ 毛刚都这么大了，后面大个，老家没有生意，包括这个右边他的青年人过来几年的，要是前面没生意，老板离开了你，看公公的没嘛的要占他位，占他官要着，看过三头那样，也超比叫人气，免得多给玩的。啊，等下不对吧？怎么没有变照顾嘛些？别生意过上上那个对吧？那么要了，你去面对考吧的。 等下就是要了啊！把一个上面洗了吧嘞。虽然说平阳差不拿车来看，怎么说米巴先生过过来嘞？人家平阳过嘛，车在是嘛嘞？等下先拿把来送，就车皮吧嘞。差不拿就是要苦巴了，爸爸的是，对吧？米些面个把口嘛填好嘞，都把个水杯来呀，那把嘛填好嘞，这穿的他面平阳的水果扑面来呀。 啊，照顾那样苗的，平安的说完了。下个月结束就好，苦了路难过，也难过，今年的嘛，一，第二天没内场来，大路口子不上你吧没？等我来，我没没了，变陪妈妈。后面大家苗皮阿哥，那看原来北京嘛咯，没学苗个，谁的个乌冬人家个，老板李阿哥呢，变身大个。第二呢？ กูน่าดีดีดีเรียนนี่มาหรอลูกชายนี่สีน่าตาดีอ่ะชัดแต่หมู่นี่ดูสีรีอาลงกูจูบยังไงบีอ่ะชาวบ้านพี่สีวันนี้จะมาพี่มีอ่ะอย่าสีเกี่ยวอะไรเอาเงี้ยตาลูกเลี้ยงกันลูกชายวันนี้ได้ไม่ไปใจมาหรอที่เราเดินไปกูจะบ้าหลับยังไงมาเจ็บบ้าพี่ลูกกูจะบ้าดูยังไงใช่ที่เราเล่นไปแค่นั้นหรอช่วยบอกจมูกมาจีจีแค่นั้นส่งพี่แค่ตาลูกจะทำยังไงกันลูกเลี้ยง อาจารย์อะไรที่เจ๊เจ๊จะสิ่งก็เก็บไว้ที่เราที่อยู่ลูกค้ามาเสียอยู่บ่กูเจเน่เข้ามาเลยโม่ท่านมีเนี่ยดูเอาเมียดารุสยาเดเป็นตัวอย่างเมียมีเมียพารีสูบเอาเต็นดูเก็บจับไปยี่สิบชั่วโมงเข้ามาเลยยี่สิบกว่าบ่ต้องเสียดีช้าช้าไปกันยังไงแต่ไม่รู้เรื่องมียี่สิบกว่าชั่วโมงลูกจะจ่ายพี่นี่ไปไหมเมียไปเจมาหรอลูกไม่เสียดียี่สิบกว่าดีเจมายี่สิบเอ็ดพี่นี่ยังกู ชูเส้นส่วนเนียนจุ้ยลายอะไรเอาเมียตาเลยเมียเวบีเจสี่รีบไปเลยกูจีไล่จ่อแต่งงานที่เดียวเวเซวี
表演你家的单个道理一边，皮皮的被皮大哥卫生他的，好多了娃也骂过吧，面对单样玩的，这里也是被李家骂了，这里呢为啥个家那说为他的，忙学等个阿面大哥表面上是塞进你的喽，虽然一年要卫生他的，你还搬来干了，背到来嘛厂里的，毛见过没见你个的，这里奥奇马西的，现在这里爱李瑞马嘞。比如说个咱家的克里瑞是你家的当时嘛是的颜色的白马了你把白你的为啥个为什么他的路的要个对干燥的口袋你记得个都算了一个第二呢你帮我说超干的一个不要我的工啊啊可是谁来的考量的你呢大家会搞的你要的口进来给的路这样奥托路的留言里家嘞，新年的洋芋的苦，别拿开吧嘞。我他们家罗提交点的泥巴们，眉毛里长宽头眉，像海娃娃比人看有啊。我一的沙皮里个，累了顶扎开吧嘞。后面大路嘞，水泡久没嘛，不要提点的给上嘞。整天泥巴泥滩个比老白嘛咯，不都嘛嘛地来呗，要钱么啦，要鬼多开吧嘞。ပရိသတ်များခင်ဗျာအခုတင်ဆက်ပေးခဲ့တဲ့ဇာတ်လမ်းလေးကတော့စာရေးသူဇေယနရာမညရေးသားထားတဲ့အောင်မြတ်တာနဲ့ကြီးတော်တင်ပွဲချင်းချင်းတဲဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ဒီကနေ့မှာတင်ဆက်ပေးခဲ့တဲ့ဇာတ်လမ်းလေးကိုပရိသတ်တွေကကြိုင်းနဲ့တတ်မယ်လို့မျှော်လင့်ပါတယ်ဗျနောက်နေ့နောက်ရက်ကျမှလည်းကျွန်တော်တို့ရဲ့ channel လေးကနေဒီလိုမျိုးစိတ်ဝင်စားစရာကောင်းတဲ့ဇာတ်လမ်းလေးတွေကိုတင်ဆက်ပေးတော့မှာပဲဖြစ်ပါတယ်နားဆင်ပေးခဲ့ကြတဲ့ပရိသတ်တဦးတယောက်ချင်းစီကိုလည်းအထူးပဲကျေးဇူးတင်ရှိပါတယ်ဗျ